ခြားနာတဲ့ဧရိယာပေါ်နဲ့နေထိုင်တဲ့ရင်သုံးတော့လိုအပ်တဲ့တမင်ငွေတွေပါပြောင်းထိုင်တယ်လားကျွန်ဒီနေ့စဝိုင်းနေနဲ့လဲစားလိုက်ရအောင်ဆရာတို့ခေမှာလဲစဝိုင်းနေမသိအောင်လားသိပါပါဘူးစဝိုင်းဆိုတာတခြားလားတရားလားတရားပါဘုရားစဝိုင်းနေဖြစ်မှာလားကုတ္တန္တဖြစ်မှာလားကုတ္တန္တဖြစ်မှာပါဘုရားဖြစ်တဲ့တရားကိုနားမလည်မှာဆိုလို့စဝိုင်းနေမှာရေးထည့်ထားတာဒီတရားတွေကအခုတော့ဒီမှာကြည့်ရင်တော့ပရိသတ်သမုပ္ပါဒ်တရားကအင်္ဂါဘယ်နှပါးရှိ12ပါးပါဘယ်သူဖြစ်မှာတော့ကိုယ်ကိုယ်တိုင်ဘုရားဖြစ်ပါဘုရားဘုရားဒိဋ္ဌိတန်လေးနဲ့ပြောလိုက်ရရင်ပြောတာပြောချလိုက်ရသုံးနေရတော့အဲ့ဒါလိုပြောလိုက်ရမှာအဲ့ဒါမှတခါတည်းထိတိမိမိရှိတယ်ကိုယ်ကိုယ်တိုင်ဖြစ်လာတယ်ကျွန်တော်ဖြစ်လာတာကျွန်မဖြစ်တာအဲ့လိုဒါချပြီးတော့မှကိုယ်တိုင်တို့ကျွန်တော်တို့ကျွန်မတို့မရှိဘူးဆိုတာသိချခွာယူပါတယ်အသုံးသစ္စာအနေနဲ့သုံးတာတော့အသုံးသစ္စာအနေနဲ့သုံးပါပါဘုံလိုက်သုံးလိုက်သုံးလိုက်အသုံးသစ္စာအနေနဲ့သုံးကိုသုံးရမယ်လေလားမသုံးရမှာလားသုံးရမှာလားသုံးပါပါတမှုတိသစ္စာပါသစ္စာတော့တမှုတိသစ္စာပါသုံးဆွဲနေတဲ့လောကဝဟာရအနေနဲ့တော့လူပဲငါပဲယောက်ျားပဲမိန်းမပဲလူပဲနှစ်ပဲခွေးပဲကြောင်ပဲမရှိဘူးလားကွာရှိပါတယ်ရှိရဖို့ကွယ်မရှိဘူးလားရှိပါတယ်မမှန်ဘူးလားမှန်ပါတယ်မှန်တာဖို့ကွယ်သူတော့ကောင်းလို့မှန်လို့သစ္စာလို့ပြောတာပေါ့လူလူလို့ပြောတာမှန်တယ်အမျိုးသမီးကိုအမျိုးသမီးလို့ပြောတာမှန်ပါတယ်နှက်ကိုနှက်လို့ပြောတာမှန်ပါတယ်ခွေးကိုခွေးလို့ပြောတာမှန်ပါတယ်တို့တော့ဝိုင်းပြီးအများသတ်မှတ်ထားတော့ဒါခွေးဒါလူဒါယောက်ျားဒါဥွှေတွန်းဒါဥဆံမင်းဒါအဝင်းငွေအာဒါကဥထုံးဘယ်သူပါညာစသည်ဖြင့်မမှန်ဘူးလားမှန်ပါတယ်ဥွှေတွန်းတွေ့တာကိုဥဆံမင်းမှာလို့ပြောရင်သူမှုသားဖြစ်ပြီပေါ့မဖြစ်ဘူးလားဖြစ်ပါတယ်ဒီလားကြိုးကြီးမကျိုးပါဘူးလားကျိုးပါတယ်ကျိုးသွားတယ်တမှုရိသစ္စာကိုဖောက်ရင်သီလာကျိုးရောလို့ဒါကြောင့်မို့တမှုရိသစ္စာသုံးမှာတော့တမှုရိသစ္စာသူ့နယ်နဲ့သူမှန်တယ်သူ့နယ်နဲ့သူမှန်ပါတယ်ပြီးတော့မှပရမတ္ထသစ္စာထဲမှာတဘာဝတရားတွေဖြစ်တယ်တဘာဝတွေကိုမသိရင်လဲတဘာဝအမှန်နိယာမအမှန်ကြီးကိုတို့တွေကအမေမိုးတဲ့မျက်လုံးကောင်းပြီးညံမျက်လုံးကန်းနေတယ်အသုံးသစ္စာတွေကတမှုရိသစ္စာတွေမှာယောက်ျားမိန်းမမှန်တယ်သူ့နယ်နဲ့သူမှန်လားသူ့နယ်နဲ့သူမှန်ပါလားတကယ်လို့တကယ်ရှိတာယုတ်ဒီနဲ့နာနဲ့ပဲရှိဘာနဲ့ပါပဲရှိတယ်သူ့နယ်နာနဲ့ရှိတာယုတ်ရဲ့တဘာဝနာရဲ့တဘာဝဆိုတဲ့တဘာဝတရားတွေကိုဩဒါတဏှာရဲ့သဘောဖဲ့ဒါကအဝိဇ္ဇာရဲ့သဘောဖဲ့ဒါဥပါဒံရဲ့သဘောဖဲ့ဩဒီလိုလွင့်နေဆိုတာငါမဟုတ်ဘူးရဲ့ဒါဥဒိစ္စရဲ့သဘောဖဲ့လို့ဒီလိုတဘာဝတရားတွေကိုတဘာဝအမှန်ကိုမသိပြန်ရင်လေတဘာဝတရားကြီးကိုငါလုံးထားပြန်ရှင်မမဒီရှင်မအဲ့တော့တဘာဝသစ္စာကိုထပ်သိရတယ်အဲ့ဒီတဘာဝသစ္စာတဲ့မှာမှာအရိယာများသိရတယ်လို့အဲ့ဒီတဘာဝတရားတွေတဲ့မှာမှာမင်းတို့ကဘယ်တရားကိုပဲဟိဘယ်တရားကိုပွားဟိအဲ့ဒီတဘာဝတရားတွေကိုထပ်ဆင့်ပြီးလေးမျိုးပိုင်းခြားပြီးသိရကိုအရိယာသစ္စာအများသတ်မှတ်တဲ့နေပေကမှန်တာကတမှုဏိသစ္စာနားလည်ပြီနော်တဘာဝတရားအနေနဲ့ဏိယာမအနေနဲ့တဘာဝတရားအနေနဲ့မှန်တာကဏိယာသစ္စာဘောတဘာဝသစ္စာဘာသစ္စာတဘာဝသစ္စာမင်းမထူတော့ဒီဘက်မရောက်သေးဘူးဒါလေးပြန်ပြောရမယ်အစမိတာဟုတ်ကောအစမိတော့ဒါနောက်ရကြမှာရှင်းမယ်သိလားလောလောဆယ်သူအများသတ်မှတ်တဲ့နေလိုက်မှန်တာကဘာသစ္စာသမုဒိသစ္စာဘာသစ္စာလဲသမုဒိသစ္စာသမုဒ္ဓါတဲ့အမှန်ဘာမှန်တော့သမုဒ္ဓါတဲ့အမှန်ဦးဒုကဥပမာပြောကြပါတော့ကွာခွေးကိုခွေးလို့အများကသတ်မှတ်ထားတာခွေးကိုခွေးလို့ပြောမှာပေါ့အများကလူလို့ပြောတာကိုလူလို့ပြောတာအဲ့ဒါမမှန်ဘူးလားကွာမှန်ပါရဲ့သူ့နယ်နဲ့သူပေါ့ကွာတော်တော်ဆရာတို့ဥပမာနွားမောင်းတဲ့တို့ကိုဆရာတို့မျိုးကကျောင်းပေါ်ဒေတာမှာကြတော့ကျိန်လုံးလို့ပြောတယ်ဘယ်လိုပြောကျိန်လုံးပါနွားမောင်းတဲ့တို့ကိုလေကျိန်လုံးပေါ့ဒီတို့ဆရာတို့ကျိန်လုံးလေးပါလေအဲကျိန်လုံးမှာဒီဒီမှာတန်ကြုံလေးထည့်ထားတဲ့တင်မလေးပဲထိုးလို့ရအောင်ပေါ့ကွာအဲ့ဒါဒါကိုဆရာတို့ကျိန်လုံးလို့ပဲခေါ်တယ်တိရ။ဟူးအညာဒေတာကြတော့ရှာအမျိုးကြီးရှိတဲ့ဒီဒေတာသွားလိုက်တော့သူတို့ဒီရောက်တော့ခါကြတော့နဂန်ရှာခဲ့တဲ့နဂန်ရှာခဲ့တဲ့ဆိုတော့ဆရာကဘာလဲအောင်မိတယ်နဂန်ဆိုတော့ဘယ်ပါတော့အနောက်ဆရာတို့ဒီမာလီကွာဒီကလေးမတွေ့ဘူးလားဆိုတော့ဆရာသိတာကကျိန်လုံး။ तू ကပြောတာကနဂန်โอ้ฮู้ดาเว้ยตูก็บอกว่าดาเนี่ยทุ่ยเนาะกั่นน่ะโอ้บ่กั่นเนาะโอ้ดาโหนักกั่นเนี่ยโอ้ดอกมันน่ะแล้วตูอ่ะเนี่ยตูก็หมั่นไม่ได้เหมือนกันล่ะ
ဆရာတို့ဒီမှာကြတော့ဆရာတို့ငယ်ငယ်တုန်းကဒီလိုဓမ္မဝိပဲတည်တဲ့အခါမျိုးကြတော့ဦးတော်တို့ထင်းပြီးသွေးနဲ့ထင်းနေပဲတရားတော့ဘွယ်တရားတို့ဒီလိုဓမ္မဝိပဲငှဲ့ဖို့ဘာညာကြတော့ဒီဆရာတို့လက်နှီးလို့ခေါ်တယ်ဘွယ်ဒါလက်မပူအောင်ပိဿာလေးနဲ့ဒီလိုခံရတယ်လေဘယ်လိုခေါ်လဲလက်နှီးလားဟာသူတို့ညာကြတော့သူတို့အဲ့ဒါကိုပူကဲဘာမှမှန်လားရဲ့ပူတော့ OK တာသူဟုတ်ပါလားเอ๊ะตุ๊ดีมาปูเกซวยดูอ่ะแหปูเกรู้เว้ยเปล่ามาบ่อะแต่มันมั่นมูล่ะกว่ามันเนาะปูเกโอปูเกมันดีอ่ะจ้ะเนี่ยมิปูเกตุ่ยล่ะซุไม่รู้วุเปาะได้เลยปูทาเพ็ดตัวมาบ่ปูทาเพ็ดตีลาจูบ่だแม้ตมุริเทศาอ่ะแหยี้ฉี่เนี่ยเนาะดิตีลาจูซ้อนเนี่ยอเป้ไม่จ๋าอูล่ะจ๋าอะเหมียก็ตั้มมาทาราวอุซันเนี่ยအာဒါကိုဆရာကဥစားမြင့်ကိုအာမျိုးသားအဲ့ဒါကိုမီးရေဦးလေးဦးထွန်းကအာဆရာဦးရွှေထွန်းရေဥစားမြင့်တွေ့လားဥစားမြင့်ကိုတွေ့ရတာနဲ့ဆရာကမတွေ့ဘူးပြောလိုက်ရင်အဲဆရာမူတော်ဝါရကန်ထိုက်မတော်ဘူးလားထိုက်တော့အပေကြမယ်လေအကျောက်ဆရာသမုဒိသစ္စာကိုဖောက်တာနဲ့ဘယ်ကြပါလဲသမုဒိသစ္စာကိုလိုက်တာလိုက်ရင်တိလာမလုံဘူးလားလုံပါဘူးတို့တော့တဘာဝသစ္စာတရားကို तू သိပြီလားဆိုရင်မသိသေးဘူးမသိသေးရင်တဘာဝတရားကြီးရဲ့ရုပ်တဘာဝရဲ့အလုံးနာမ်တဘာဝရဲ့အလုံးတွေကိုငားလို့ဝင်ယူထားပြန်တော့တဘာဝတရားကြီးနဲ့သူနဲ့သူ့ယူနဲ့မလွဲပြန်ဘူးလားလွဲပြန်ရင်မဲ့ဘွားမရပါဘူးမရရမှုဟဲ့ဆိုတော့သူကဟဲ့ဒီလိုသိရတာပါလားဟဲ့ဒါပြီးအဲ့တော့တဘာဝတရားတွေဆိုတဲ့ရုပ်တဘာဝနာမ်တဘာဝတွေမရှိဘူးလားရှိပါဘူးတဘာဝရဲ့အမှန်တရားမရှိဘူးလားရှိပါဘူးရုပ်တဘာဝတခြားလားဖောက်ပြန်တာလားဖောက်ပြန်တာနာမ်တဘာဝကတခြားလားသိတာလားသိတာဖောက်ပြန်တာဘယ်သူတို့ရုပ်သိတာကအဲ့ဒါအမှတဘာဝတရားတော့မသိပြန်ရင်တဘာဝတရားကြီးကိုငါကောင်သူကောင်အစ်စ်ထင်းပြီးတော့သူကငါအစ်စ်သူအစ်စ်လူအစ်စ်ဥစ္စာမြင့်အစ်စ်လုံးပြောင်းအောင်ပြီဟဲ့သူကသမှုရိသ္စာဒဇွေတည်းပဲသိတယ်တဘာဝတရားကြီးကို तू မသိရင်ဒီတဘာဝတရားကြီးသိဖို့မလိုပြန်ဘူးလားမှန်ပါဘူးနာမ်နေမရှိဘူးလားရှိပါဘူးရုပ်နေမရှိဘူးလားရှိပါဘူးအဲ့ဒါဥမာတကအရိယာများကထပ်သိရဲ့အရိယာသစ္စာကြတော့အဲဒီရုပ်ဆိုတာပယ်ရမှာမဟုတ်ဘူးခေရုပ်ဆိုတာမင်းမရှိတာလည်းမဟုတ်ရှိတယ်ကွာအဲ့ဒီပယ်ရမယ့်အထက်မှာရုပ်တဘာဝမပါဘူးဟဲ့ဟောဒီနာမ်တဘာဝတဲ့မှာမှဟေးတဏှာဆိုတဲ့တဘာဝတစ်ခုရှိတယ်ဟဲ့ तू ကလိုချင်တယ်ဟဲ့အဲ့ဒီလိုချင်ကန့်ညိတဲ့ဓာတ်ကြောင့်နောက်ထပ်ယုံနံခန္ဓာအတိတ်တွေဖြစ်တာဟေးအဲ့ဒါကြောင့်မင်းပယ်ရမှာယုံမဟုတ်ဘူးဟဲ့မင်းပယ်ရမှာတဏှာကွာမင်းကြောတဲ့ရှ िख ိုးတဲ့ပွားတဲ့နာအဲ့ဒီနံထဲမှာညံဆိုတဲ့တရားတစ်ခုရှိတယ်ဟေးအဲ့ဒီညံဆိုတဲ့တရားကြတော့မင်းပယ်ရမှာလည်းမဟုတ်ဘူးကွာသူ့ကြတော့ပွားရမယ်တရားဖြစ်ပြန်တယ်ဟေးအဲ့ဒီလောကကြီးထဲမှာမင်းတို့လွတ်မြောက်သွားတဲ့ဓာတ်မျိုးရှိတယ်ကွာအဲ့ဒီဓာတ်ကိုနိဗ္ဗာန်လို့လည်းခေါ်တဲ့နိဗ္ဗာန်အဲ့ဒီနိဗ္ဗာန်ဆိုတဲ့တရားကြီးကြတော့မင့်မမြင်မြောင်မျက်မှောက်ပြုအောင်လောက်ရမှာဟေးလို့တဘာဝတရားတွေကိုထပ်ပြီးတော့ပယ်ရမယ်တရားပွားရမယ်တရားမျက်မှောက်ပြုရမယ်တရားဖြစ်ဒုက္ခပြတ်ဒုက္ခတွေထည့်ရမယ်တရားလို့ပိုင်းခြားမသိပြန်ရင်လေโอ้ตัวเปยอ่ะแม่เตียกูปวาเปยอ่ะแม่เตียกูปวาโอ้ตรกองโนผิดทุกข์ปัดทุกข์ได้แท้อ่ะแม่เตียกูเปยลูเปยสรอกตัวลงเหลสังขัดเนโอ้ผิดนี่เปลี่ยนเลยอริยาเมียติยัดเดทิศา4မျိုးတော့မသိပြန်ရင်လည်းအရိယာဖြစ်လို့ရပါမလားဒါကြောင့်ခုဆရာတို့တွေကသမုဒိသစ္စာကိုလည်းမเปยဘူးကွယ်သမုဒိသစ္စာကိုမပယ်ဘူးကွယ်မပယ်ဘူးကွယ်ယောက်ျားလေးလေးနဲ့မိန်းကလေးတူတူပဲသွားပြောမှဖြစ်ဘူးကွယ်ယောက်ျားလေးလေးယုံနာမယ်မိန်းကလေးပဲယုံနာမယ်လို့လို့ရတော့တို့တော့ဒီဘက်ကြပြန်တော့ယောက်ျားမိန်းမတွေကိုရှိရတာလားယုံနာကိုရှိရတာလားအဲဒီယုံနာတဘာဝကိုမမြင်မြင်ရင်လည်းဖြစ်ပျက်ရှုလို့မရပါဘူးမရပါဘူးခဲ့အဲဒီတော့ရိတ်တာမှာကြတော့သမုဒိသစ္စာကိုခဏဖယ်ထားအောင်ဟေးတို့အရိယာများဘုရားရှင်ကိုရောမြတ်ကြီးနဲ့တကွာဘုရားရဟန္တာအရိယာသူတော်ကောင်းတွေမြင်အပ်တဲ့တို့အရိယာနေဦးသွားမှာဆိုတော့ဈာတဆင့်ကတဘာဝသစ္စာသိအောင်လုပ်ခဲ့တဘာဝသစ္စာနောက်ကမှအရိယာသစ္စာသိအောင်လုပ်ခဲ့ဆိုပြီးဆရာသမားတွေကအတန်းတင်တယ်လို့သင်ရတာမူလားရောက်ထိုင်ရဲ့ထိုင်ရဲ့ဆိုတော့ဘာဖြစ်လို့ထိုင်ရမှန်းလဲမသိပါဘူးယုံကြည်တာဝိုးယုံကြည်ဘူးလားအဲ့တော့အဲဒါပြောလိုက်တာနဲ့သူတို့နာကြီးရဆရာဆရာအခုဟောပြီလားဟောပါဘူးဟောပြီဘူးဏိဒံပြောတာပဲရှင်းသေးတယ်เนาะဆရာဟောပြီလားကွယ်ဟောပါဘူးပိုးပို့သွားတယ်
ါတာတိတိကျင်လို့ပို့ပို့သွားရတယ်ဟဲ့နော်အနောက်မပူတော့ပါဘူးတဲ့လားနောက်တနာရီတိဖြတ်ပြီးပါမယ်တဲ့လားနော်ပို့ပို့နေတော့စိတ်ဆိုးလားဆိုးပါဘူးဆိုးလေသူဆရာကြီးကြတော့မဆိုးဘူးပြောပါတော့ကိုရကျတော့သူညီးမှာပါကဲဒါမဲ့အခုဒါမှန်းစားလိုက်ဒီဘက်ကဒီဘက်ကဒီကနှမျိုးဒါကသမှုရိသစ္စာဒါပါသစ္စာတယ်သမှုရိသစ္စာဒါကတဘာဝသစ္စာဒါကအရိယာသစ္စာဒီနှမျိုးလုံးကိုဒါကိုပရမတ္ထသစ္စာလို့ခေါ်တယ်ဒါကသမုဒိသစ္စာဒီနှစ်ခုပေါင်းကပရမတ္ထသစ္စာပရမတ္ထသစ္စာထဲမှာထပ်ခွဲဒါကဘာသစ္စာတဘာဝသစ္စာတဘာဝအနေနဲ့မှန်နေတာဘာမှန်တော့တဘာဝအနေနဲ့မှန်တာတဘာဝအမှန်ရုပ်တဘာဝဒီဟောက်ပြန်တယ်မပေါက်ပြန်ဘူးလားဟောက်ပြန်လူမှဖြစ်တဲ့ရုပ်ကလည်းဟောက်ပြန်ဘူးနတ်လူပြောတဲ့နေရာမှာရှိတဲ့ယုတ်ကလည်းဟုတ်ပါဘူး။ဝိသန္တန်ရှိတဲ့ယုတ်ကလည်းဟုတ်ပါဘူး။ယုတ်မှန်တဲ့မြားကဟုတ်ပါဘူး။သူ့တဘာဝမို့လား။ဟုတ်ပါဘူး။ယုတ်ရဲ့တဘာဝကဘာဖြစ်မလဲ။ဟုတ်ပါဘူး။မနှက်ပြန်ဖြစ်မဲ့ယုတ်လည်းဟုတ်ပါဘူး။အတိတ်ကယုတ်လည်းဟုတ်ပါဘူး။အခုယုတ်လည်းဟုတ်ပါဘူး။ဟုတ်ပြန်တာဘယ်သူ့တဘာဝ။ယုတ်ရဲ့တဘာဝ။မှန်မှန်ဘူးလား။မှန်ပါဘူး။အဲ့ဒါတဘာဝအမှန်ပေါ့။နိယာမအမှန်ပေါ့။တဘောပါပြီနော်နန်းဆိုတာရောမသိဘူးလားသိပါပြီအဲ့ဒီမှာမှာတဏှာခွေးဝင်တဲ့ဂိမ်းတဲ့တဏှာလဲလူကျင်တာလူဝင်တဲ့ဂိမ်းတဲ့တဏှာလဲလူကျင်တာနတ်ပြည်မှာဂိမ်းတဲ့တဏှာလဲလူကျင်တာမင်းရဖြစ်ခဲ့တဲ့တဏှာလဲလူကျင်တာနောင်ဖြစ်မဲ့တဏှာလဲလူကျင်တာတဏှာဂိမ်းတဲ့အချိန်တိုင်းမှာတဏှာဒီလူကျင်တဲ့သဘောကိုစွန့်ရလားစွန့်တာပါမစွန့်ဘူးတဏှာသူ့သဘောသူအမြဲဆောင်လာတယ်တဏှာဘယ်အချိန်ပေါ်တဲ့တဏှာပဲဖြစ်ဖြစ်သူကလူကျင်တဲ့သဘောလေးရှိတာကိုသူကတဏှာလို့နာမည်တက်လူရင်းတဲ့သဘောရှိတာတခြားလားတရားလားတရားပါ။ဟာတရားလေတဏှာတရားလောဘတရားမရှိဘူးလားကွယ်။ရှိပါဘူး။အဲ့ဒါမမှန်ဘူးလားကွယ်။မှန်ပါဘူး။မှန်လဲဆိုတော့တို့ကဘုရားဟောလို့မှန်တာလားသဘာဝတရားကြောင့်မှန်တာလား။သဘာဝတရားကြောင့်မှန်တာ။ဒါမျိုးသဘာဝတရားတွေလောဘကြီးထဲမှာသဘာဝတရားတွေအများကြီးရှိတာပေါ့လေ။မရှိဘူးလား။ရှိပါဘူး။ဥပမာဗီဇာနိယာမကွယ်။ဗီဇာနိယာမဆိုတော့ဆရာတို့ဆိုကြပါတော့ကိုကိုပင်ဆိုင်ရင်ကိုကိုပင်ပဲပေါ့မှာပေါ့။တရားပြန်ဆိုင်ရင်တရားပြန်ပါပါ။အဲမမှန်ဘူးလားကွယ်။မှန်ပါပါ။ဥစ္စာလားတဘာဝတရားလား။မှန်ပါပါ။အဲဒီလိုပဲဆိုတော့ဝိစာရဲ့တဘာဝကတဘောကပါ။သင်္ခါရရဲ့တဘောကပါ။တဏှာရဲ့တဘောကပါ။လွဲ့နဲ့ဥဒိစ္စရဲ့တဘောကပါ။ညာရဲ့တဘောကပါ။အဝိစာရဲ့တဘောကဟောအဝိစာသာဂိတ်။တရားကောင်းလို့အဲဒီယုတ်ပရမတ်နံပရမတ်ဆိုတဲ့တဘာဝတရားတွေကိုမမြင်အောင်တလွဲကိုပိတ်ဖုံးဖို့ကိစ္စသူ့ကိစ္စပဲဗျာ။ဆိုတော့မွေးရကဝိဇ္ဇာကမပါလာဘူးလားပါပါပါဒီဝိဇ္ဇာပါလာတာဝိဇ္ဇာပေါ်တဲ့အချိန်အမှန်မြင်ပါဦးမလားမြင်တော့ပါပါအဲ့တော့ဘသူ့တဘာဝဝိဇ္ဇာရဲ့တဘာဝဟဲ့တဏှာကိန်းတဏှာကိန်းတဲ့အချိန်ကြိုက်မှာပဲဗျာမကြိုက်ဘူးလားကြိုက်ပါဘူးဝိဇ္ဇာကိန်းတဲ့အချိန်မကျင်တတ်မှာပဲဗျာလူနဲ့ဆိုင်တာလားတရားနဲ့ဆိုင်တာလားတရားလားတဘာဝတရားလားတရားပါအဲ့ဒီလိုတဘာဝအမှန်မျိုးသိဖို့မလိုဘူးလားဟုတ်ပါဘူးပြောတဲ့ယောဂီကြီးဖြစ်လာတယ်ဆိုတာတိတ်ကံကပြေးလိုက်တဲ့ယုတ်ဓမ္မကြီးနဲ့နန္ဓမအပေါင်းစုကြီးထွာလာတာမဟုတ်ဘူးလားအဲ့ဒီမှာအပေါင်းစုကြီးတဘာဝတရားကြီးကိုမသိတော့ပူတယ်အေးတယ်လှုပ်တယ်ဆိုပြီးဖောက်ပြန်တဲ့တဘာဝတရားကြီးကိုအိုးတဲ့ငါပူလိုက်တာတဲ့ငါလေးဆိုတော့တဘာဝတရားကြီးရတာတော့ပူချိန်တန်ပူမှာပဲအိုက်ချိန်တန်ကိုက်ချိန်တန်အနာဖြစ်ချိန်တန်ပူချိန်တန်ပူပါငါချိန်တန်ပူချိန်တန်ပူပါဘုရားတလို့ရပါဘုရားသာလားတဘာဝတရားတဘာဝတရားအဲ့တဘာဝတရားကိုမသိတဲ့အခါကျတော့မအိုခြင်းဘူးတဲ့မနာခြင်းဘူးတဲ့အဲ့ဟုတ်ကြာသေးသွားလို့ငါသားလေးသေးသွားလို့ငါသမီးလေးသေးသွားလို့တဲ့အိုးမခွဲခြင်းဘူးတဲ့ဆိုတော့ဟဲ့တို့ဟာတည်ခွဲခွင့်ခွဲမခွဲရှင်ခွဲခွဲပါဘူးသူရင်တင်တယ်မသိရင်ကိုရင်ဒါပေမဲ့သေတဲ့တဘာဝကြီးကိုမသိတဲ့သူကမသေးခြင်းဘူးတဲ့သေလို့ဟဲ့တဲ့ငိုလိုက်ရတာဆိုတော့ဩနိယာမကြီးနဲ့ယံဖြစ်ဟုတ်တယ်မို့လားဟုတ်ပါဘူးတကယ်ထပ်ပြီးလာမယ်လေအကုသိုလ်ရဲ့တဘာဝကကဲကောင်းကျိုးပြီးမလားမကောင်းကျိုးပြီးမကောင်းကျိုးပြီးပါကုသိုလ်ရဲ့တဘာဝကကောင်းကျိုးပြီးပါဟောဒါတခြားလားတဘာဝပဲလားဟုတ်ပါဘူးအဲ့ဒီတဘာဝတွေကိုသိဖို့မလိုဘူးလားဟုတ်ပါဘူးအဲ့ဒါကတဘာဝအမှန်ဆိုတော့တစ္ဆာဖွဲ့လိုက်တော့တဘာဝတစ္ဆာရောကြည့်သားမတဘာဝတစ္ဆာတို့ကြည့်သားမှာတဘာဝသစ္စာတဘာဝသစ္စာကိုသိဖို့အတွက်တဘာဝလက္ခဏာတွေကိုဆရာကပြောပြရမှာပေါ့အဲ့လိုမသိရင်တဘာဝတရားတွေရဲ့လက္ခဏာကိုမသိရင် तू ကမြင်မြင်ကြရ၅ရောက်ခွမှာခံတော်ဆိုသလိုပဲ
ကိုယောက်ကမထန်တော်ရဲ့ဧရိယာတတ်မှတ်ကိုမသိရင်ယောက်ကမမာလိုက်သူကအေးတော့မြို့ကတတိလေးတယောက်တော့သွားပြီးတော့ခုနထန်တော်ပိုင်ရှင်နဲ့သွားပြီးတော့သမီးလေးနဲ့အိမ်တော်ကြထန်တော်တဲ့ယောက်သွားကိုယောက်တဲ့ကကြတော့အာသွားကွာမင်းထရေသွားပြီးတော့ကိုတက်မှသွားစမ်းခံချက်ချက်ယုံတို့ထားတော်သွားကြည့်စမ်းအဘယ်လေးရတော့အဲ့ဒီမှာကွာမင်းညွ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 နဲ့ရွာပြင်ထွက်ညွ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 မြင်သမျှအဲ့ဒါမင်းငါထတော်ပဲပေါ့ဆိုတော့သူကဣရိယာသတ်မှတ်လည်းမသိမဲတန့်သွားမြင်သမျှနော်ညွညွမှိုင်းမှိုင်းမဲမဲမြင်သမျှသူကဘလို့ချင်းလဲငါရောက်ခမရဲ့တန့်တော့သူသတ်မှတ်ချက်လည်းမသိပဲနဲ့သမချေတော့တည်တည်လားဟုတ်ဟုတ်ရှိရဘသူနောက်ဘဘလို့တောင်ဘက်ကဘသူမြောက်ဘက်ကဘသူရှေ့ဘက်ကလမ်းဟိနောက်ဘက်ကမင်းဘသူရဲ့ထတော်ဟိုတောင်ဘက်ကဘသူရွာအဲ့ဒီဧရိယာတွင်းမှာရှိတာဒီအဲ့ဒါငါရောက်ခမထန်တော်လို့သမတ်ချက်နဲ့သိရင်တော့မတိကြဘူးလားတိကြပါဘူးအဲ့လိုမဟုတ်ဘဲနဲ့မဲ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 မြင်သမျှမှန်ပါဘူးပြောပြောပြောမဲမဲမြင်သမျှငါရောက်ခမရဲ့ထန်တော်ဟိုရဲ့ဆိုသူကရှောက်တာရှောက်အတန်ဒီကုန်ရှောက်သူကမဲမဲမြင်နေမြပါလေတော့အဲ့ဒီလိုပဲဆရာတို့ကတဘာဝတရားတွေကိုမသိရင်တွိကရာတဘာဝကိုငါလုပ်ထားတာအဲ့ဒါတဘာဝအမှန်ကိုမသိလို့ဘာကိုမသိလို့တဘာဝမသိဘူးဒါကြောင့်ဒါကသမှုတိတစ္ဆာဘာတစ္ဆာတော့သမှုတိတစ္ဆာလိုက်နာမှာလားလိုက်နာမှာလားလိုက်နာဒါကဘာတစ္ဆာတဘာဝတစ္ဆာဘာတစ္စာဘာဝတစ္စာဘာဝတစ္စာဟိုသိဖို့မလိုဘူးလားဘူးပါရဲ့အဲ့ဒီတဘာဝတစ္စာသိဖို့အတွက်တဘာဝရဲ့လက္ခဏာသိဖို့မလိုဘူးလားဘူးပါရဲ့ဘာဝလက္ခဏာကိုပိုင်ရင်ဘယ်တော့မှငါမလုပ်တော့သို့တော့တဘာဝတွေတော့သိပါပြီတဲ့ဘယ်သဘောကနောက်ထပ်ဘယ်ဒုက္ခတွေပြီးပြီးဘယ်သဘာဝကဒုက္ခပြီးဒုက္ခဖြစ်ကြောင်းသဘောကဘယ်သူ誒လို့ဒါလို့မြောက်များစွာတဲ့ကသဘောတွေတဲ့ကတရားတွေတဲ့ကဘယ်တရားကိုပယ်ရမှန်းမသိဝိပဿနာလို့အထုတ်တာကဘာလို့တမှန်မသိတော့ထဲ့ဉာဏ်တော့မထူတော့နည်းနည်းလေးပြောချင်ဥပမာဝေဒနာပါတယ်လို့ဝေဒနာဝေဒနာဟာတော်လို့ဤဘာတစ္ဆာလဲလို့ဒီဘက်ကရိယာတစ္ဆာနဲ့မတိုက်တတ်ရင်ဝေဒနာဥပယ်တရားထုတ်တာဝေဒနာကုန်ရင်လို့လူမျိုးဝမရှိဘူးလားရှိပါတယ်အရိယာတစ္ဆာနဲ့မကိုက်ဘူးဟဲ့ဝေဒနာဟာပယ်ရမယ့်တရားမဟုတ်ဘူးဝေဒနာပယ်ရမယ့်တရားဟုတ်ရဲ့လားမဟုတ်ဘူးဟဲ့ဝေဒနာဟာဝေဒနာဘာတစ္ဆာလဲလို့ပိုင်းပြီးသိုံမှာဟုတ်ဝေဒနာကတတော်ကောင်းတို့ဘုရားရှင်ကိုရောမြတ်ကြီးတောင်းဝေဒနာရှိတယ်မရှိဘူးလားရှိပါတယ်ကိလေသာကြောင့်ဖြစ်တဲ့ဒေါမနတဝေဒနာတော့ကိလေသာကုန်တဲ့အတွက်ဒေါသနဲ့ရှင်နဲ့ဒေါမနတဝေဒနာတော့ရှိပါဦးမလားရှိပါဘူးသို့သောဘုရားရှင်ကိုရောမြတ်ကြီးချိန်မတော်ကိုထိသွားသည်မနာဘူးလားမနာပါဘူးဒုက္ခဝေဒနာရှိတာပေါ့ရှိပါပါရှိမရှိဘူးလားရှိပါပါအဲ့တော့ဘုရားရှင်ကိုရောမြတ်ကြီးဒီဝေဒနာကိုဥပမာဝေဒနာဆိုတာစိတ်ရှင်တိုင်းဝေဒနာမပါဘူးမှန်ပါပါစိတ်ထဲမှာပါပါလေဝေဒနာပါပါလေစိတ်ထဲမှာဝေဒနာပါပါလေနာစိတ်ထဲမှာဝေဒနာပါပါလေဝေဒနာဆိုတာကြိုက်တာခဲတာလားခံစားတဲ့သဘောလားခံစားတဲ့သဘောပါသူတို့သူတို့ကောင်းတို့ကြိုက်တာခဲတာကြီးကို तू ကဝေဒနာလို့သိထားတော့ तू ကမကြိုက်ခြင်းမခဲခြင်းတော့ဝေဒနာကုန်အောင်ရှုတယ်တချို့ပြောတာဆရာတို့ရှိတယ်ပြောဝေဒနာကုန်ပြီအာဘုရားတဲ့တော်တယ်လို့ပြောရမှာပေါ့ဘုရားကဝေဒနာမဟုတ်ဉာဏ်နိုင်ကြတိုင်းဝေဒနာမပါဘူးလားလွတ်နဲ့စိတ်ထဲမှာဝေဒနာမပါဘူးလားအရင်ကြုတ်ထလိုက်စိတ်ဖြစ်တိုင်းဝေဒနာပါပဲစိတ်နဲ့ဝေဒနာမကွေးမကွာဖြစ်ဘူးခပ်ပြီးထလိုက်စိတ်ဖြစ်ရင်ဝေဒနာဖြစ်တဲ့စိတ်ပြည့်ရင်ဝေဒနာပါပဲဖြစ်ဘူးပြည့်ဘူးထလိုက်မိရတူတယ်အာယုံတူတယ်စိတ်ကအဆင်းအောင်အာယုံယူရင်ဝေဒနာကလည်းအာယုံပါပဲမက်စိတ်ကိုစိတ်ညံစိတ်စိတ်မှန်တယ်ဗျဓမ္မာပီကစိတ်နတ်ပီကစိတ်အပေလေးပါးကစိတ်ဘယ်စိတ်မစိုးစိတ်တိုင်းမှာဝေဒနာမပါလို့မရအဲ့ဒါတခြားလားဏိယာမတရားလားဏိယာမတရားမသိတော့သူကဝေဒနာကိုမိတဲ့တို့ဟာဩတော့ပိုင်းနေကွယ်နောက်ထပ်တိကျဘုရားတဆုပွင့်လာတယ်လို့ပဲတို့ဘုရားတော်ဝေဒနာမကုန်ဘူးသူကကိုမိဆိုပဲဆိုတော့တော်ကောင်းလို့ရေဝေဒနာပယ်လို့ရပါမရပါဘူးဝေဒနာဘာလို့ရမယ်တရားလဲလို့သိရပြီးတယ်
ဒါကြောင့်သစ္စိကရိယာပရိဝီဒဆိုင်ရမယ်တရားဘာဟာတဘလုပ်ရမယ်တရားလားဘာဝီဒဘလုပ်ရမယ်တရားလားအေးသရကောင်းတို့ဟောဒီအရိယာသစ္စာနဲ့မသိပြန်ရင်လေသရကောင်းတို့ဤအရိယာဖြစ်လို့မရပါဘူးအရိယာများသိရသည်အမှန်ဒါပါအမှန်တော့အရိယာများသိရသည်အမှန်ဒါကတဘာဝအမှန်ဒါကသမုဋ္ဌာလို့အမှန်သူ့နယ်နဲ့သူမရှိဘူးလားရှိပါတယ်အဲကြောင့်ဝေဒနာပယ်ရမှာဟုတ်ရဲ့လားဝေဒနာဘာတစ္ဆာဒုက္ခတစ္ဆာဝေဒနာဘာတစ္ဆာဒုက္ခတစ္ဆာအဲပယ်ရမှာကသမုဒိယတစ္ဆာပယ်ရမှာကသမုဒိယတစ္ဆာဝေဒနာကဘာတစ္ဆာဒုက္ခတစ္ဆာပယ်ရမယ့်တရားဟုတ်ရဲ့လားဟုတ်ပါဘူးပယ်ရမယ့်တရားတခြားလားတဏှာလားတဏှာတဏှာကဘာတစ္ဆာသမုဒိယတစ္ဆာသောလကိလေသာနာကိလေသာပယ်မှာကကိလေသာသူပယ်ခြင်းဤတာကဝေဒနာဆိုတော့ရောကောလို့ဤပညာရှင်များရှိရှက်ဖွယ်လိလိဖြစ်တယ်လို့ဒီခေတ်ကလည်းကိုမှန်တဲ့တင်ချလိုက်တော့ကိုတင်ချလိုက်တဲ့ကြမှာအမားတွေကအကြမ်းမမားတော့လက်ခဏုံနုတွေမှာပြီးတော့သစ္စာတော်မဟာတ္တသေးရင်တကယ်မပယ်ပါနဲ့ဦးဘယ်တရားပယ်ရမယ်ဘယ်တရားပွားရမယ်တော့ဒုက္ခများနားမလဲပဲနဲ့ထိုင်နေရင်တို့သူကမဲမဲမြင်သမျှအမြောပြောပြောပါပါစမ်းနေပြောရတာပဲအဟုတ်ယူရတာမှမဟုတ်ပဲနဲ့မဲမဲမြင်သမျှအေးအဲ့တော့သူတော်ကောင်းတို့ရေပိုင်းခြားသိရတယ်ဟဲ့ဟောဒီထန်တော်ကဒါဥစ္စာမြင်ထန်တော်ဧရိယာရှိရဘသူနောက်ကဘသူတောင်ကဘာမြောက်ကဘာဟောတာက၅ယောက်ခမရဲ့ထန်တော်အဲ့ဒါရှိရဘဧရိယာနောက်ဘက်ကဘသူတောင်ဘက်ကဘသူမြောက်ဘက်ကဘသူဒီလုံးမှမသိရင်လို့သူတော်ကောင်းတို့ရေဒါကြောင့်တရားတွေကိုလက္ခဏရသပစ္စုပ္ပတံပရဒံနဲ့ခံလေးပါးနဲ့တိုက်ကြည့်တာဒါကြောင့်မတခါတခါမှတဏှာကတရားံဆောင်ပြီးဝင်တဲ့ဝင်လာဘုရားကြီးကတော့တဏှာနဲ့ဘဝကြီးကိုဒီလှူပြီးတော့နောက်ဘဝကြီးချမ်းသာကျင်တာတခြားလားတဏှာတချို့ကတဏှာကိုတရားတို့ကတရားသိကောင်းတော့ဘယ်သူကတရားကောင်းတာဆိုတော့သူဟာခံလေးပါးနဲ့မသိတဲ့အခါကျတော့တဏှာနဲ့တရားမပွဲဘူးလို့ဆိုတော့ကောင်းလို့ရဲ့ဆရာလိုတယ်ဟဲ့ဘာလို့ရတော့ဆရာလိုပါလေဘူးမသိဘာမသိနဲ့ကျုံကုန်ထိုင်နေကုသူမရဘူးလားခဲ့ရတယ်လေမဲ့ညာပူညာတော့မရပါဘူးမရဘူးဟဲ့ဒီလိုသာတော်ကောင်းတို့ရေတချို့များကြတော့လေဒုဝကွာတယ်ခေါနနာကြီးထိုင်ပလိုက်မယ်ဆယ်နာကြီးထိုင်လိုက်မယ်အဲ့ဒါလိုထိုင်ရင်ရရောဟဲ့ဆိုတော့ဟဲ့သူဟာတတ္တိကောင်းရင်မဲ့ညာပူညာရရောလားခဲ့မရပါဘူးရေးကြည့်ရဲ့ဟဲ့အေးမကြည့်ဘူးလားကြည့်ပါဘူးဒါကြောင့်မလို့တခြားလားအမှန်တရားလားအမှန်တရားဒါကဘာတစ္ဆာသမုဒိယတစ္ဆာဒါကသဘာဝတစ္ဆာဒါကအရိယာတစ္ဆာဒါကသမုဒိယတစ္ဆာအများနဲ့နေရင်အများအမှန်လိုက်ဖို့မလိုဘူးလားလိုပါတယ်တရားနဲ့မနေဘူးလားနေပါတယ်တရားနဲ့နေရင်တရားအမှန်ကိုသိဖို့မလိုဘူးလားလိုပါတယ်တရားတိုင်းကကိုယ်ပွေရမှာဟုတ်ရဲ့လားမဟုတ်ပါဘူးပယ်ရမယ့်တရားရောမရှိဘူးလားလိုပါတယ်ဘိုင်းခါသိရမယ့်တရားရောမရှိဘူးလားလိုပါတယ်ပွားရမယ့်တရားရောမရှိဘူးလားမျက်မှောင်ပြုရမယ့်တရားရောမရှိဘူးလားတရားတော်တွေ့ပါပြီဘယ်တရားပယ်ရမှန်းမသိဘယ်တရားပွားမှန်းမသိပြန်ရင်လဲလို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ပြည့်ရဲ့လူရင်းတွေကိုဆုံးမခင်ဗျားတို့ရောင်နေရောင်နေရောင်နေအာကြီးခင်ဗျားတို့ကဒီဓမ္မမနိုင်တာနဲ့ဟာကိုပြောတာလို့ဒါကိုပြောတာသဘောပေါက်ပြီနော်အမင်းအခုဆရာတို့ကဒါကြောင့်မို့လို့အဲ့ဒီလူမသိပဲနဲ့ဒီဘက်ကနှစ်ခုပေါင်းကိုပရမတ္ထသစ္စာဒါဘာသစ္စာလဲပရမတ္ထသစ္စာဒါကဘုရားသစ္စာဒါကပရမတ္ထသစ္စာပရမတ္ထသစ္စာထဲမှာဘယ်နှမျိုးရှိလဲမျိုးပါပါတယ်နံပါတ်1ကဘာသစ္စာဘာသစ္စာသဘာဝလက္ခဏာသိအောင်လုပ်ပါဒီလိုမှသူ့သဘာဝလက္ခဏာရုပ်ကြီးရဲ့နာမ်ရဲ့တရားတွေရဲ့ကိုယ်ပိုင်းလက္ခဏာတွေသင်ပေးရတယ်အဲ့ဒါကသဘာဝလက္ခဏာအဲ့တော့သဘာဝလက္ခဏာကိုတွေ့တော့မှဆရာတို့ယာထဲမှာတစ်ခုထည့်လိုက်ရတယ်။သာမီညလက္ခဏာထပ်ခဲ့လိုက်ရတယ်။သဘာဝလက္ခဏာဆိုတာကိုယ်ပိုင်လက္ခဏာကိုပြောတယ်။သာမီညလက္ခဏာဆိုတာအဲ့ဒီဘယ်တရားပဲဖြစ်ဖြစ်သူတို့ဟာဖြစ်ပြီးဖြစ်ပါတယ်။အိဋ္ဌာသုခအနတ္တတရားတိုင်းနဲ့မဆိုင်ဘူးလား။ဆိုင်ပါတယ်။အဲ့ဒီဘုံတိုင်းလက္ခဏာကိုမြင်အောင်ရှုခိုင်းရတယ်အဲ့တော့ဆရာတို့ကခင်မထင်ရလို့လို့မရပါဘူးဓမ္မရဲ့နေရာမှာသဗ္ဗညုတရွှေဉဏ်တော်ကြီးရခဲ့တဲ့ပုဂ္ဂိုလ်ကြီးကဒီလိုသွားရမယ်ဟေးဆိုအဲ့ဒီတရားတွေကဆရာတို့ကနားလေလွယ်တဲ့ရက်သေးရွာတွေကစကလုံးနဲ့သုံးပြီးလှုပ်လိုက်တဲ့အခါမှာ
ေးညတော်ဆရာတော်ခင်မာနဲ့ဟိုဥစ္စာမြင့်ကိုရှိကြပြောပြရရင်ကိုရောင်ရကြီးရဲ့တရားတော်တွေကိုဘာသာပြန်တဲ့ခါမှာဘုရားပေးခြင်းနဲ့ message ဘုရားသိခြင်းနဲ့အသိဘုရားရဲ့ရည်ရွယ်ရိုးရင်းအတိုင်းမဟုတ်ဘဲနဲ့ကိုလိုခြင်းတော်ကိုကိုဆွဲပြီးဘာသာပြန်လိုက်ရင်လေဓမ္မကိုအာဓမ္မလို့ယူတာရောက်မသွားပြန်ဘူးလားနှစ်ဘဝမှာကိုယောဂီတွေကမသိရတဲ့ညာတယ်လို့အဲ့လိုဆိုတဲ့အခါကျတော့တော်ကောင်းလို့ဟေးလို့ဆိုတယောက်တည်းမှန်နေလို့လည်းအမှန်များမှုပဲဟေးတို့ကဘုရားဟောပါဠိနဲ့ပဲဆိုပါဘုရားဟောတဲ့ဒေသနာကိုလူချင်းရာဆွဲပြီးအတိတ်ပဲပြန်ပြီးမှန်းနေပြန်ရောဘုရားရဲ့အေးအလိုဆန္ဒနဲ့ကိုက်ညီပါမလားဘုရားပြေးခြင်းနဲ့မစိတ်မရောက်ပြန်ရည်ကြီးရွယ်ရည်မကြီးဘူးလားရည်ကြီးပါဗျာရည်ကြီးရဲ့ကကျတော့တို့ဟာရုပ်ခန္ဓာကြီးတင်အားကိုလို့မရပါဘူးနိဗ္ဗာန်ရောက်ကြောင်းဆိုတာတခြားလို့လားညံလို့လားမရပါဘူးညံလို့တာတခြားလားစိတ်လို့လားစိတ်လို့ပါဗျာအဲ့တော့ခန္ဓာကိုယ်ကြီးကိုတတိရှိတိုင်းဇွဲကောင်းတိုင်းမညာကိုညာရပါမရပါဘူးမရနိုင်ညံကြီးမှရဘာကြီးမှရညံကြီးရပါညံဘယ်သူမှမိုးရဲညံကြီးမလားဘူးဟုတ်တယ်မလားဝေရုံကတို့ဒီဘက်ကဒီဒီနေရလာတာပဲဒီနေရလာတာဥမာဆရာတို့ကဆရာသမားတွေနဲ့တွေ့ပြီးတော့မှဒီလိုသွားတော့ဥပမာတော့လို့ဆိုတော့ဆရာတို့ကဟိုဆရာတို့တို့တွေလည်းဒီလိုပဲပေါ့ကိုကိုယောဂီတွေကိုကိုနားလေတွေ့အောင်မြန်မာရက်သုံးရွာသုံးဝေါ်ဟာရနေတယ်သုံးလုံးပြီးတော့ပြုတ်ပြီးတော့မှဩဒီလိုပဲဒီလိုပဲဆိုသူမြတ်ပြန်မပြုတ်တတ်ရင်ဒါနေရမယ်ကိုရင်ထဲတော့ရှင်းမှဖြစ်မှာပေါ့မရှင်းနေဘူးလားရှင်းပါပါဒါပေမဲ့အခုနည်းနည်းတည်းတစ္ဆာနှမျိုးနဲ့ပဲပြောကြည့်တာမဟုတ်တစ္ဆာဒါကဘာတစ္ဆာသမုဒိရှင်းပါပါဒီနောက်ခုပေါင်းကပရမတ္ထရှင်းပါပါဘာတစ္ဆာပရမတ္ထတစ္ဆာထဲမှာမှာဒါကဘာတစ္ဆာဘာတစ္ဆာဘောတစ္ဆာပြီးဒါကအရိယတစ္ဆာအရိယတစ္ဆာပဲနှမျိုး၄မျိုးအရိယတစ္ဆာပဲနှမျိုး၄မျိုးဘာတွေလဲဆိုရင်ဒုက္ခတစ္ဆာသမုဒိတစ္ဆာမေတ္တာတစ္စာဒီတဘာဝတရားတွေထဲမှာတော့ဘယ်တရားတွေကဒုက္ခတစ္စာဟေအဲ့ဒါတွေကိုမင်းတို့ဖြစ်ပြရှုရမယ်ဟဲ့ဘယ်တရားကတော့သမုဒိယတစ္စာဟေအဲ့ဒီတရားတော့မင်းရင်ထဲလာရင်ပယ်တော့မင်းမလာစင်နဲ့တော့ခဏလာရင်ခဏပယ်ပြီးရင်သူ့ကိုမင်းအပြီးပိုင်ပယ်တော့အဲ့ဒီမင်းသမုဒိယတစ္စာတရားမပယ်ရင်မင်းဒုက္ခရမယ်ဟေဘာတွေလို့ခွဲမိရသေးတယ်ဒီတရားတွေထဲမှာမှအရှုခံဖြစ်ဒုက္ခဖြစ်ဒုက္ခဘိုင်းသာသိရမယ်တရားလည်းပါတယ်ဒါကပေရမယ်တရားလည်းပါတယ်ဒီထဲမှာကမင်းပွားမယ်တရားတွေကိုငါပြောပြမယ်ဆိုပြီးတော့မဲ့ခင်ရှင်ပါတရားကိုယ်တွေတို့တော်ကောင်းတွေကိုယင်နဲ့ရောက်အောင်ဆရာတို့ကနီးမျိုးစုံနဲ့ရှောက်ပြောတာပေါ့ကွယ်ပြောတော့ဟောပွားရမယ်တရားရောမပါဘူးလားမျက်မှောက်ပြုရမယ်တရားရောမပါဘူးလားဘာဝသစ္စာထဲမှာလေးမျိုးပိုင်ပြီးအေးသစ္စာဘယ်နှပါးပွဲထွက်သွားလဲလေးပါးပါဘုရားအဲ့ဒါကိုဗာသစ္စာအရိယသစ္စာရှင်းလားမလေးရှင်းပါဘူးဒီလိုသွားပါဘူးဝယ်ဟုတ်တယ်မလားကိုပြရမယ်တရားဘယ်တရားမှမသိပြန်ရင်ကျေးဇူးမများဘူးဝယ်ပွားရမယ်တရားဘယ်တရားမှမသိပြန်ရင်လည်းကျေးဇူးမများပါဘူးများဝယ်သာသနာနဲ့ဂျုံလုံးဆိုတော့ဒါမင်းတို့တွေကလို့ဆရာတို့ကဒီဘောင်ချော်လို့မဖြစ်အောင်ဆရာသမားဆိုတာဆရာသမားတဲ့မှာမလောကုတ္တရာဆရာသမားဆိုတာအရေးကြီးတယ်အရေးမကြီးဘူးလားအရေးကြီးပါပဲအရေးကြီးတော့ဘုကွယ်လို့ပြောတော့တို့ရရှင်ကိုယ်တော်မြတ်ကြီးအလိုတော်ကြသွားမှာဖြစ်မှာဟုတ်အဲ့ဒါဆိုတော့တပြေးတပြေးနဲ့တို့ကခုနှစ်ရက်တောင်သင်ချင်ရတာပဲလေမရဘူးလားကွယ်ဒါလည်းဆိုတော့ဒါကြောင့်အခုဆရာတို့ဒီဘက်နံပါတ်ဒီဘက်အချမ်းကိုပူဇော်ပေးတင်တယ်ဒီကတော့သမုဒိသစ္စာနောက်တော့မှလူတော်မှတွဲပေးမယ်ဟုတ်တယ်မလားသမုဒိသစ္စာကိုသင်မှာမဟုတ်ဘူးတို့ကပရမတ္ထသစ္စာဘာသစ္စာပရမတ္ထသစ္စာထဲမှာနံပါတ်1သိရမှာကဘာဝသစ္စာဘာဝသစ္စာဘာသစ္စာဘာဝသစ္စာသူ့ကိုနောက်ထပ်ထပ်ပြီးတော့တို့တို့တွေပိုင်းခြားပြီးသိလဲရမှာကရိယသစ္စာကဘယ်နှပါး၄ပါးဒီတဘာဝသစ္စာမှာတဘာဝတရားကြီး၂ပါးမရှိဘူးလားရှိပါတယ်ရုပ်တဘာဝနဲ့ဘာဝရုပ်တဘာဝကိုလည်းထပ်ပြီးသိသိချင်းနဲ့ရုပ်တွေကိုကိုယ်စာပေနဲ့မှာတော့28မျိုးသင်တာပေါ့အဲ့ဒီမှာကျတော့တရကားလို့28မျိုးမဟုတ်ဘူးရုပ်ပေါ်တော့ယုံမှန်သိုံများဇွတ်တဲ့တဲ့နာမ်ကိုနာမ်မသိုံများဇွတ်တဲ့တဲ့အဲ့တော့တဘာဝတရားကြီးကိုမတွေ့ဘူးလားရှိပါတယ်တဘာဝတရားနောက်ကမှလိုက်မှာကโอ้ตารามิญญลักษณะဆိုတော့အဲ့ဒီတဘာဝတရားတွေဟာကွယ်တဲ့ရုပ်ပါရဲ့ရုပ်ရဲ့တဘာဝတော့ဖောက်ပြန်တာဗောနာရဲ့တဘာဝကတော့သိတာဗောတဏ္ဍာရဲ့တဘောကလိုချင်တာဗောဒေါသရဲ့တဘောကမမြင်တာဗော
မောဟအဝိဇ္ဇာရဲ့သဘောကအမှန်ကိုမသိတာပေါ့။ဒါတွေတော့မရှိဘူးလား။ရှိပါရဲ့။သို့တော့ဘယ်တရားပဲဖြစ်ဖြစ်ပါကွာတဲ့မင်းမယုံကြည်တမ်းနဲ့။ဒါပေမဲ့မင်းအဲ့ဒီတရားတွေပေါ်တာကိုတော့သိအောင်လုပ်တော့လေ။ပေါ်တာကိုသိအောင်ပါ။ဟာရန်ပေါ်တာတွေ့လို့ချင်းသဘောဝလက္ခဏာတွေ့တာဟဲ့။အဲ့ဒီတရားတွေကဖြစ်ပြီးအဲ့ဒါတာမင်ညာလက္ခဏာပဲဟေးလို့ဒီလိုထည့်ပေးတာဟဲ့သူတော်ကောင်းတို့ရဲ့သဘောပေါက်ပြီလား။ဒါမင်းဒီတာမင်ညာလက္ခဏာဒီတဘာဝတရားတွေဟာသူ့တဘာဝဟုတော့သူမလုပ်ဘူးလားကွယ်လုပ်ပါဘူးခန္ဓာနဲ့သူ့ကိစ္စသူလုပ်တယ်ဒေါသကလည်းသူ့ကိစ္စသူလုပ်တယ်မောဟကလည်းသူလုပ်တယ်မဲဝင်နေအိဒါဝင်လာရင်မနာလို့အိဒါဝင်လာရင်မနာဘူးမစ္စရိယဝင်ရင်ဝန်တို့တယ်ဟုတ်တယ်မလားဒီမှာဒီလိုတွေမရှိဘူးလားရှိပါတယ်ခန္ဓာဝင်လာရင်လူချင်းတန်းချင်းစိတ်တွေပါလာတယ်ဟုတ်တယ်မလားဆိုတော့ဒီဝင်နေဝင်ဝင်ကိန်းတဲ့တရားတွေဟာသူ့ကိစ္စသူလုပ်လို့ပါဘာဝတရားဘာတရားတဘာဝတရားအဲ့တော့ဘာဝတရားကိုမသိတော့ချစ်တော့လဲငါတဲ့အမှန်ချစ်တယ်ဆိုတာတဏှာကိန်းတာချစ်တာငါချစ်တာလားတဏှာချစ်တာတဏှာချစ်တာမကြည်နဲ့တာငါလားဒေါသဒေါသအဲ့တော့ဒေါသဟာဘာဝတရားကြီးမှမသိတော့ဒေါသလဲငါချစ်တာခင်တာလဲငါပဲမနာလိုတာလဲငါပဲကုရာအေးတာဖောက်ပြန်တာလဲငါပဲသူကဘာဝတရားတွေကိုဘာလုပ်ငါလုပ်ပါပဲဓမ္မပြည့်တင်ပြီဓမ္မပြည့်တင်ပြီလောကပြည့်တင်မဟုတ်တော့ဘူးလေလောကပြည့်တင်တာတပြုသီလအကျိုးတည်းလေဓမ္မပြည့်တင်တဲ့အခါကျတော့မညံပုံညာမရဘူးလေကွယ်အဲ့လိုဆရာပြောရင်သဘောပေါက်လားမသိဘူးအဲ့တော့ဒီဓမ္မတွေကိုသိတော့ကဲလောဘရဲ့ကိစ္စကလူကျင်တာဟဲ့တွေးတာတာဟဲ့ကန့်ညိတာဟဲ့ချစ်တာဟဲ့ခင်တာဟဲ့ကျင်နာတာဟဲ့အဲ့ဒါလောဘဟဲ့အိုးမကျင်တတ်တာဒေါသဟဲ့မရှိဘူးလားရှိပါရဲ့အဲ့နောက်ပြီးပြောရမယ်အဲ့ဒီလောဘပေါ်ရင်ပုံမှန်သိပါငါမဟုတ်ဘူးဟေဒေါသဟာဒေါသမှန်သိလိုက်ပါငါဟုတ်ဝေးဆိုတော့ तू ကနောက်တော့ကြာလာတော့ယောဂီကသိလားဩမကျင်နတ်တာလေးဖြစ်တဲ့တယ်ဗျလေဩမကျင်နတ်ဘူးဆိုတော့ဝင်းတဲ့ဒေါသကိန်းနဲ့ဟဲ့ဒါကတည်းကပြောရင်းဆိုရင်းနဲ့နင့်ငနဲ့ပြတ်သွားတယ်ဩဒေါသဖြစ်ပြန်ပြီဟဲ့ဒါသိမလားဘူးလားကွယ်တဘာဝကိုတဘာဝမှန်သူမသိဘူးလားအဲ့ဒီချိန်ငါလုပ်ပါအောင်လားလုပ်တာအဲ့ဒါဒိဋ္ဌိပြုတ်တာတဘာဝတရားကိုသိလို့လေဘာပြုတ်ပါမင်းပြုတ်ပါဘူးတို့တော့အဲ့ဒီတဘာဝတရားတွေကမပြည့်မဲ့တရားလားပြည့်မဲ့တယ်ပြည့်မဲ့တရားဒီမှာတဲ့ဒီတဘာဝတရားပေါ်တာကိုပေါ်တိုင်းပေါ်တိုင်းငါမဟုတ်ဘူးတဘာဝတရားဓမ္မဟဲ့တရားဟဲ့တဘာဝဟဲ့အဲ့ဒါတစ်ခုချင်းတက်ပြီးဒေါသဘောပေါ်မှန်းသိလောဘဘောပေါ်မှန်းသိမောဟဘောပေါ်မှန်းသိလိုက်သိပါကွာတဲ့သရစိတ်တန်သရစိတ်တန်ဒီပဇာနာတိဝိဒါဒေါသောတို့အဲတဒေါသောတို့အတမောဟောတို့ဝိဒါမောဟောတို့မင်းပေါ်တိုင်းသိလိုက်ပါအဲ့ဒါဓမ္မတွေပါပြီးရင်တဲ့အဲ့တရားတွေသမှုရိယဓမ္မနုပတိပါတယ်မဟုတ်ဘူးပါတယ်မင်းဝေယဓမ္မနုပတိပါသူတို့တွေကဖြစ်ပြီးတက်ပါတယ်ဘယ်တရားပဲမဆိုတရားတိုင်းကပေါ်ပြီးမပြောက်ဘူးလားဖြစ်ပြီးမပြတ်ဘူးလားတက်ပါတယ်ဘာတယ်လားအများပြရတာပဲလားဒါမြင်ပြတ်သွားတယ်ဆိုတာဘယ်တရားပေါ်တဲ့တရားတိုင်းဟာဖြစ်ပြီးပြတ်ပါတယ်အဲ့ဒါကိုဘုရားရှင်ကိုရောမြတ်ကြီးကအနေစာဟုတ်ပါဘုရားအဲ့ဒီဒီထက်သက်ဆင်းတာပါပဲကွာတဲ့မင်းတရားတွေဟာပေါ်တော့တော့ကိုယ်ပိုင်လက္ခဏာပြတာပေါ့ကွာပြတ်သွားတော့ဘုံဆိုင်လက္ခဏာနေနဲ့တရားတိုင်းအနေစာရောက်ပါတယ်ကွာတဲ့မင်းစွဲမနေပါနဲ့မင်းအဲ့ဒီတရားတိုင်းဟာဖြစ်ပြီးပြတ်ပါတယ်ဖြစ်တဲ့ကိမြင်မှများရင်စွဲပါဦးမလားဆုတ်ထားပါဦးမလားတဘောဝတရားကြီးကိုမြင်ပြီဆိုတော့ငါမလုပ်တော့ဘူးအခုကတို့ကတဘောဝတရားကြီးကိုမသိလို့ငါလုပ်နေတာဟုတ်တယ်မလားဘာလို့မသိလို့တဘောဝတရားကြီးကိုမသိလို့ဒါလည်းတော့ကြီးကြီးကျယ်ကျယ်ပြောလိုက်တဘောဝအမှန်ကိုမသိလို့နောက်တစ်မျိုးပြောရင်တဘောဝသစ္စာကိုမသိလို့အဲ့ဒါကြီးကြီးကျယ်ကျယ်ပြောတာဘာလို့မသိလို့တဘောဝသစ္စာကိုမသိလို့ဘာဝတ္တဇာမသိတော့ဘာလုပ်တာသမုဒိသစ္စာပါတယ်သွားစိုက်မနေဘူးလားဆိုက်ပါဘူး။ဒေါကြအစစ်ရှိတယ်လူအစစ်နတ်အစစ်မိမအစစ်ရှိတယ်ဆိုတော့ဒီတဘာဝနိယာမကြီးကြောင့်ဖြစ်လာတဲ့တဘာဝတရားလေးမှန်ကိုယ့်ကိုယ်ကိုယ်တော်တဘာဝတရားမှန်မသိတာကိုဘယ်သူခေါ်လဲမသိလို့ကံမြောက်သွားတာကကံမြောက်သွားလို့နောင်ရမဲ့ခန္ဓာကဝိညာဉ်ဘာဘာလုံးဆိုလိုက်ဘာသစ္စာတဘာဝတရားကိုမသိတဲ့အတွက်မသိတာကအဝိဇ္ဇာတဘာဝတရားကိုပုဂ္ဂိုလ်တ attva လုပ်ပြီးတွေ့တာကန့်ကြီးတာကဒါနာဒီနှစ်ဖြာကြောင့်တန်လျာမှာမင်းဘယ်တော့မှခန္ဓာကမကျွတ်လွတ်ဘူးတဲ့မင်းတက်ကျွတ်ဖို့လွတ်ဖို့ဝေးပြီးကြီးလို့ဒီလိုပြောတာစဉ်းစားကြည့်နည်းနည်းပြန်လိုက်အောင်
ဟုတ်ပြီစာနဲ့စာဝတ်တင်တာစာကြတော့ဒီလိုမတင်ရဘူးเนาะအခုဓမ္မကုတ်တင်နေကြတာပဲတွေ့ရည်လေးရှိကြတာပဲအခုရှာဥအောင်နိုင်ဦးတို့ဘာလို့ညာတော့စာပြီးဟိုမှာအခုသူဒါဝိတုဒ္ဓိမဲ့ရောက်ပြီလားတော့မသိဘူးအခုဒါကိုဘုံမင်းတို့ဒီမှာတော့ရှာတယ်ပဲဒီမှာတော့ဘုံမြန်မာအဲအမိမာနေရတပည့်တွေလာပါတယ်စာပေကျမ်းငန်ကြတဲ့အခါကျတော့သူမြင်းမြင်းမမြင်းမြင်းဘုရားမြင်ခဲ့တဲ့စာဟုတန်းစီပြီးတင်တာเนาะဒါကစာနော်အခုကဘုရားမြင်တာကိုပြောရမှာလားကိုမြင်နိုင်တဲ့ဤကိုပြောရမှာလားသူနဲ့တန်ရတန်ရနီးကိုထုတ်ပြီးအဲ့လိုပေးရတာနော်ကမ္မထာကြတော့ဒီလိုသင်ရတာနော်ဟုတ်တယ်မလားသာတို့စာပေကျမ်းကောင်သင်တဲ့ကကျတော့သင်တာတော့ဒီမှာရိုးရိုးပဲသို့တော့ဒီကကျော်တဲ့ကအမိမဂုံလူဆောင်တန်လေးကအတိတွေဒီထဲမှာနည်းနည်းထိုးထည့်ပေးလိုက်တယ်ရှိသမျှမေခွန်းတွေအကုန်လုံးထည့်ပြီးပြောပေးထားလိုက်တယ်ပြီးရင်ဒီကကျော်ရောက်ရင်ဝိသုဒ္ဓိကနည်းနည်းယူထည့်ပေးလိုက်တယ်ဝိသုဒ္ဓိတင်ပြီးဆိုတော့ဟိုကမ္မထာလေးကိုယူပြီးတဲ့ကိုထည့်ပေးလိုက်တယ်ဒီတန်ယုတ်ထဲရတဲ့ယူပြီးထည့်ပေးလိုက်တယ်အငုတ်တို့တွေကယူပြီးထည့်ပေးလိုက်တယ်ဟိုစာသမားကျတော့ကျဲလေးဟောင်းလေးဘောပေါ်ပြီလားမသိဘူးမှန်ပါတယ်ဒါပေမဲ့အခုတို့တော်ကောင်းနေကြတော့ဇာတို့တွေကယင်နဲ့ရှင်ပြီးမြင်နိုင်တဲ့တရားတွေကိုပါဠိလိုနည်းနဲ့ဗမာလိုများများနဲ့ပြထားရတယ်ပါဠိလိုသိပင်တော်ကောင်းတို့တွေမှတ်လို့ရပါမရပါဘူးမရနိုင်အဲ့တော့ကြာကြာနေတော့ကမ္မထံကဗမာလိုပြတာဆရာတော်ဘယ်လိုပြတာလဲဗမာလိုပြတာဘုရားပြတဲ့ပါဠိတော်တွေကကမ္မထံနဲ့အန်ကိုက်မှဖြစ်နေမှာပေါ့ဇာတို့ကမှစိတ်ရှုနေပြီမဲ့စိတ်ဆက်တမျိုးတော်မူ16ပေါင်း16မျိုးဆရာတို့ပေးလိုက်မယ်ပါဠိလိုလောကီကြီးရှုတတ်ပါလားတတ်ပါဘူးမရှုတတ်ဘူးမရှုတတ်တဲ့အဲ့ဒီပါဠိတော်တွေကဘုရားပြည့်တဲ့ကမ္မထောင်ဗမာလိုပြန်ပြီးတော့ပြောတော့နားမလည်ဘူးလားနားမလည်ပါဘူးအဲ့ဒီတော့မှသူရှုတတ်မှာပေါ့သဘောပေါက်ပြီနော်ဟုတ်ပါဘူးအမေအခုနံပါတ်1ဒီပရမတ္ထသစ္စာထဲမှာဒါဘာသစ္စာသဘာဝသစ္စာဘာသစ္စာသဘာဝသစ္စာသဘာဝသစ္စာဆိုတာတခြားလားသဘာဝအမှန်လားသဘာဝအမှန်ဘာဝတရားကြီးနိယာမတရားကြီးအိုမဲ့မမှန်ဘူးမှန်ပါရဲ့နာမဲ့မှန်ပါရဲ့တိမဲ့မှန်ပါရဲ့ရုပ်ရတာရင်ဖောက်ပြန်ပါဖောက်ပြန်ပါအပူရင်းဆန့်ကျင်မဲ့တရားတွေနဲ့တွေ့ရင်မပူရကပူပါရဲ့မတိရကတိရပါတိုက်ရကတိုက်ရပါချင်းရကချင်းရပါခုံရကခုံပါမရရကမရပါဘူးအဲ့ဒီလိုဖောက်ပြန်တာဘာတရားလဲရုပ်ရတာဟုတ်ပြီရုပ်ရနော်ဘာတရားလဲရုပ်ရတာဘုရားရဲ့တဘာဝလေယောဂီရဲ့တဘာဝဘုရားရဲ့တဘာဝလေယောဂီရဲ့တဘာဝအဲ့ဒါယောဂီတားလို့ရမလားမရပါဘူးဘုရားရဲ့တွေ့တာမှာကဩငါဆိုတာယုံနာပေါင်းစုကြီးပဲယုံနာပေါင်းစုကြီးဆိုယုတ်ကြာကြီးရတာမယ်ငါမအိုးခြင်းပဲလေအိုးရပါမယ်ဘုရားမယ်တရောင်းလူပန်းငငယ်ရွရွလှလှပေါပါတွေပါတယ်လို့တို့အသက်80ဝန်းကျင်နေ80ကျော်တဲ့ပုဂ္ဂိုလ်တွေတို့လူကြီးချင်းဖြစ်လာတယ်မျက်စိမမုံခြင်းလေမဟုတ်ပါဘူးမရဘူးမရဘူးသွားမချိုးခြင်းလေချိုးပါဘူးသဘေမဖြူခြင်းလေချိုးပါဘူးဟုတ်တယ်မလားဘာတရားကြီးလို့သဘာဝတရားဘောရောတော့အတက်နဲ့ကြီးလာတယ်တန်တန်မြန်မြန်ဖြစ်ကျင်တယ်ကွယ်ခါရကွာကွာတုံတုံတောင်းတိုင်းတိုင်းနဲ့ဒီခုနကတော့လေလေကလေးကိုအပြေးတက်သွားကျင်တယ်ကွယ်ဒါသမားအသက်80ကျော်ဒီဒီလေကလေးကိုအပြေးတက်ခိုင်းမလို့ဆရာရမလားမရပါဘူးကွယ်မတက်ရတာတော့မှဟိုလူရှိသူရှိဟိုဟိုလူကဆွဲဒီလူကဆွဲသူ့ကြည့်တော့ဟုတ်ကြည့်စင်ကျင်တယ်အဲ့လိုပုံပုံမျိုးတွေပါကြီးမရှိဘူးလားကွယ်ဘယ်မှာတွေ့ဘူးလဲအင်းလေဘယ်လိုလေပြချင်းပါတော့ကွယ်ရုပ်တို့ဒီထဲမှာလေပြချင်းတဲ့ပုံကိုပါတာမဒါကြတော့ကြောက်တာမပါပါဘူးလေတင်းပြောတော့ဒါနည်းနည်းပေးလိုက်လို့လေပြနီးနည်းနည်းပေးမလို့မပြချင်းလဲပြချင်ပါဘူးကျွန်တော်ဆုံးရုပ်ရရတာဟုတ်ကွယ်ဘယ်လေပြချင်းမလဲဟုတ်တယ်မလားလေပြချင်းဘူးသဘောဝတရားကြီးဟာဒီဝါရုံအားနေခြင်းနဲ့နေသွားမယ်အဲဒီပဲနဲ့ကြည့်သွေးတို့မဲ့သွေးပေါင်းခြင်းပုံမှန်တလောက်ရှိရမယ်သူရဲ့သူ pressure အားတလောက်ရှိရမှာကိုတဏှာမှာသွေးကျွေးပုံမှန်ဓာတ်ကြီးလေးပါညင်ညွတ်ရမှာကိုမညင်ညွတ်ဘူးမညင်ညွတ်တဲ့တဏှာမှာသွားပြီးတော့ထက်သွားမယ်သို့မဟုတ်သွေးရခဲသွားမယ်သို့မဟုတ်လို့ရှင်အစီဝင်ခုသွားမယ်အဲဒီကမှတရားနှလုံးကဆောင်းပြီးလုပ်လိုက်မယ်သွေးကျွေးပြတ်ထွက်သွားတယ်လူတွေကကြတော့တော်ဟောင်းလို့ဓာတ်ကြီးလေးပါညီလို့ရသေးလားမရပါဘူးလူကတော့သူတို့ကိုကိုနေတိုင်းဓာတ်ကြီးလေးပါညင်ညွတ်ချင်တာလေရမလားတခြားလားတဘာဝတရားလားတဘာဝတရားမြို့မြို့ဖောက်ပြန်တာတခြားလားရုပ်တရားလားရုပ်တရားအဲ့ဒီရုပ်တရားကဖောက်ပြန်ခြင်းတိုင်းရင်ဘာသာမှာပဲကွယ်သူတော်ကောင်းတို့ရေယူတို့ဒီခုနကတဘာဝတရားကြီးကိုတို့တားလို့မရပါဘူးကိုခြင်းတိုင်းရင်ကိုပါဘူးဒါခြင်းတိုင်းရင်မရပါဘူးသိခြင်းတိုင်းရင်မရပါဘူးဘုရားတားလို့ရပါမရပါဘူးဘုရားတားလို့လည်းမရပါဘူးတခြားလားတဘာဝအမှန်လားအဲ့ဒီတဘာဝအမှန်ကိုသိတော့တဘာဝကိုတဘာဝမှမသိအဲ့ဒီတဘာဝတရားကြီးကိုငါလို့ယူထားတော့
哦ယောဂါရလို့ဖောက်ပြန်ပြီးကြိုက်ပြီးလေးဖြတ်ပြီးကင်ဆာဖြစ်ပြီလဲဆိုငါမှဖြစ်ရလေရင်တဲ့အိုးပြန်အောင်စဉ်းစားမှဖြစ်မှဖြစ်ရလေသူတယောက်တည်းဖြစ်တယ်ထင်တယ်လူတိုင်းလူတိုင်းကယောဂါတစ်မျိုးမဟုတ်တစ်မျိုးနဲ့မသေးဘူးလားဩဖောက်ပြန်တတ်လို့ဖောက်ပြန်တာ तू ကငိုကြီးချက်မှဖြစ်နေတယ်ဆိုတာအမှန်မသိလို့ဘာမသိလို့အမှန်သိရင်နည်းနည်းဖြစ်တတ်သေးတာပေါ့မပြည့်တတ်ဘူးလားပြည့်ပါပါအမှန်ကိုမသိတာကဘာလို့တို့ဟေးအမှန်ကိုအမှန်တိုင်းမသိတာဘာလို့တို့ဒါနဲ့သဘာဝတရားကိုသဘာဝတရားမှမသိအောင်ဘာလို့ကြောင့်ဖြစ်နေတာလဲပြည့်ပါပါဒါလားပယ်ရမယ်တရားပဲလားပြည့်ပါပါဟုတ်ပြီသတော်ကောင်းတို့သေချာလှုပ်ထားခဲ့တော့ဆိုတော့ရမီအဲ့ဒီသဘာဝတရားကိုသိပြီးသွားရင်သဘာဝတရားတိုင်းကသင်္ကတနေကနိဗ္ဗာန်မှလွဲ၍အလုံးသောယုတ်တဘာဝနန္တဘာဝလောကတွေကတဘာဝတရားမှန်သမျှသည်အခုဖြစ်ပြီအခုဖြစ်ပါတယ်ဖြစ်လားဖြစ်ပါခဏဖြစ်ပြီခဏဖြစ်ပါမြဲတဲ့တရားလားမမြဲတဲ့တရားလားမြဲတဲ့တရားပေးกว่าတဲ့ဒီဘက်ကိုကူတော့မယ်ဆိုတော့အဲ့ဒီဖြစ်ပြီးပြက်တဲ့တရားတိုင်းဒါလောက်ဖြစ်ပြီးပြက်နေမှာတော့ဝါတဲ့အဲ့ဒီဖြစ်ပြီးပြက်တဲ့တရားကိုမင်းရင်ထဲကဒုက္ခသစ္စာပဲလို့သိပြရမယ်ဒီဘက်ကိုကူပြီးဒီဘက်ကိုကူပြီးဖြစ်ပြီးပြက်တဲ့တရားဘာသစ္စာဒုက္ခသစ္စာဖြစ်လိုက်ပြက်လိုက်မရှိဘူးလားကွယ်ဖြစ်ပါတယ်အဝိဇ္ဇာလည်းဖြစ်ပြီးဖြစ်ပါတယ်တဏှာလည်းဖြစ်ပြီးဖြစ်ပါတယ်ဣဒ္ဓာတွေလည်းဖြစ်ပြီးဖြစ်ပါတယ်ကုသိုလ်တရားမှန်သမျှလည်းဖြစ်ပြီးဖြစ်ပါတယ်အကုသိုလ်တရားမှန်သမျှလည်းဖြစ်ပြီးဖြစ်ပါတယ်နိဗ္ဗာန်မှတပါဘာမှတပါနိဗ္ဗာန်မှတပါနိဗ္ဗာန်ကတော့မဖြစ်မပြက်တဲ့တရားအသင်္ကတာလို့မှတ်ထားနိဗ္ဗာန်ကအသင်္ကတာတရားဘာတရားအသင်္ကတာတရားမရပင်တော့နိဗ္ဗာန်ဘာတရားအသင်္ကတာတရားခန္ဓာလေးဆရာတို့ဒီဘက်မှာသင်္ကတာချုပ်တာကိုခန္ဓာနိယောရောနိဗ္ဗာန်နာသင်္ကတာချုပ်ကိုနိဗ္ဗာန်လို့ဆောင်ပြောတာရှိတယ်လို့အသင်္ကတာနိဗ္ဗာန်နဲ့သင်္ကတာချုပ်နိဗ္ဗာန်ဆိုတာလေဒီမှာသူတို့ကောင်းလို့ဟိအမောင်ပြောက်ရင်အလင်းရောက်တဲ့အတွက်မင်းအမောင်ပြောက်တာအလင်းလို့ဆောင်ဟောရတာလည်းရှိသေးတယ်နော်ဒါရောနဲ့နဲ့ယောက်ျောင်းလေးကတပြေးလေးနဲ့ဉာဏ်ကြီးကြီးလာအောင်ကြိုးစားကြခါတဲ့ထည့်ပြောလိုက်မယ်နိဗ္ဗာန်ကအတိတ်ကတည်းကနိဗ္ဗာန်ဘာတရားလဲအတိတ်ကတည်းကသူဉာဏ်ပြုမြင်လို့ဘဝရတယ်တရားဟုတ်ရဲ့လားဟုတ်ပါဘူးသူဉာဏ်ကြောင့်ဖြစ်တဲ့တရားအကြောင်းမကင်းတဲ့တရားဆိုရင်အကြောင်းချုပ်ရင်ချုပ်ပါတယ်ကံစိတ်ဥရုဟာရကြောင့်ဖြစ်တဲ့တို့ယုံနံတရားကြီးကကံစိတ်ဥရုဟာရဒီယုံတရားဒါကြောင့်မဖြစ်ရဘူးလားဖြစ်ရပါတယ်အကြောင်းဆိုရင်အကျိုးလာပေါ်လာပေါ့ဟောကံကြောင့်ဖြစ်ရတဲ့နံယုတ်ကြီးဟာကံလန်းကုန်ရောချုပ်ချုပ်ဒီအခုဒီကတူဆရာဒီပဲချမ်းလွယ်ပြီဟိုအောက်ဘက်ပုံပုံကြီးအကုန်လုံးကံကုန်ကြီးသားဟိုဦးလေးတို့နှစ်ယောက်မပါဘူးဟိုလူကြီးနှစ်ယောက်မပါဘူးဟိုနှစ်ယောက်ထပ်ခြံခဲ့ဒီပဲဟာကံကြောင့်ဖြစ်တဲ့ယုံနံကံကုန်ရင်ဘာဖြစ်သွားလဲဒီတော့မှာပေါ့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားမှန်တယ်မြတ်သူများကိုအမိပြုနေရရင်အကြောင်းဖြစ်လို့အကြောင်းချုပ်ရင်အကျိုးချုပ်ပါလားကံကြောင့်ဖြစ်တဲ့နံယုံကံကုန်ရင်သေတယ်လို့ပြောတာမဟုတ်လားအတိတ်ကထောက်ပံ့တာတဲ့ကံလေးကဝင်စိတ်ကလေးကိုတက်ပြီးထောက်ပံ့ပြီးတော့အသေးချင်းမတန်သေးတဲ့ကံမှာ तू ကလှမ်းပြီးအတိတ်ကံကထောက်ပံ့ထားတော့မသိဘူးအတိတ်ကံကသေးချင်းတန်တော့ဟိုးဈေးထဲသေသွားတာနဲ့ကားတိုက်ပြီးသေသွားတာနဲ့မနေ့ကတလောကပဲကားမောက်ပြီးသေသွားတာနဲ့ဆိုတော့ဟောသူတို့ကောင်းတို့ရေအကြောင်းဖြစ်လို့အကြောင်းချုပ်ရင်အကြောင်းချုပ်ပါလားနိဗ္ဗာန်ကအကြောင်းကြောင့်ဖြစ်တဲ့တရားဟုတ်ရဲ့လားဟုတ်ပါဘူးအဲ့ဒါနိဗ္ဗာန်ဟာအကြောင်းကင်းတဲ့တရားအကင်းတဲ့တရားအကြောင်းကင်းတဲ့တရားဘုရားရေတရားမှန်တယ်မြတ်အကြောင်းကင်းလို့ရရဲ့လားမရပါဘူးအဲ့တော့အကြောင်းဖြစ်ရင်အကျိုးဖြစ်တာအကြောင်းချုပ်ရင်အကျိုးချုပ်တာအကြောင်းပြည့်ရင်အကျိုးပြည့်တာသူ့ကိုယ်သူပိုင်ရဲ့လားမပိုင်ပါဘူးဘောပေါ့ပြီနော်အဲ့ဒီတရားကြီးမှန်တယ်မြတ်ဖြစ်လိုက်ဖြစ်ရမြဲတဲ့တရားလားမမြဲတဲ့တရားလားဟောဒီသဘာဝတွေကိုသိပြီးတော့သဘာဝလက္ခဏာကိုသိအောင်သင်ရင်တော့သဘာဝတရားကိုသိပြီဆိုတော့မှဒီဘက်ကသွားတော့အဲ့ဒီသဘာဝတရားတိုင်းဟာတဲ့နိဗ္ဗာန်မှာတပါချန်တဲ့တရားတွေဟာမင်းကိုယ်တိုင်ကြီးကသဘာဝတရားကြီးกว่าမင်းကယုံနံပေါင်းစုကြီးပဲဘာပေါင်းစုကြီးလို့ဘုမင်းကဝေဖန်ပြီးပြီတို့ဘဝရစဘယ်ရစတာတော့ဩဘတ်အယောင်သံပါတိလေဩဩဘတ်နမကရှာအရာဒီပါလေးရွှေ့ရအောင်မလားကြာကြာခံအောင်လေတို့ဘုရားအစဓက်ကစားတာမူလားတို့ဘုရားအစဘယ်ရတတ်လဲခွေးဘုရားခွေးမရဲ့ဝင်းထဲမှာသူကိန်းကစားတာခွေးအောင်လေးတခါတည်းကိန်းတာမဟုတ်ပါဘူးဟုတ်ပါဘူးဓက်ကစားတာပါ
အဲ့ဒါမှဆရာတို့အချိန်ကလည်းမရတော့ပြောဒီဥမာဒီကလျာရေကြီးဒီဘလုံးဒီအဲ့ဒီမှာဖြစ်တော့ရုပ်တရားလေးရဘလုံးဒီနူညံ့တိမ်ငွေတည်းဆိုရင်ကျော်တို့ဒီစံကြီးပြင်းလေးအဖျားလေးကိုစီထဲမှာနှိပ်လိုက်နှိပ်လိုက်ဆွဲဆွလိုက်ဒီဒီစီစံပြားလေးမှာတွဲပြီးပါလာတဲ့စီအဆက်ကလေးမရှိဘူးလားရှိပါဘူးအဲဆွဲကြလိုက်ပါမန်းတော့ပဲသိနိုင်မလဲဝယ်เออดูอเมวงเนี่ยมาผิดขาจ้ะกลัดซี30ဆိုတော့ยุคตบาวะ30ยุคกลัดนี่ฮะไอ้เดี๋ยวเราเต็มมวยสิโอ้ดูอ่ะฮ่าดาดาเสียตกบัดฮ่าไอ้เราอะน่ะมญาดีดิมญาดีดิเว้ยมญาดีดิဆိုတော့ตะคาเนี่ยไอ้มาดิด่าเนี่ยตะคาอนุสิทธิ์ไล่ดูอนุสิทธิ์ไล่တော့ဥပမာ9สิทธิ์ใส่เลยဆိုจ้ะบาดูเราดูโป้งกองๆชื่อเนี่ยไอ้ไอ้อมวยนี่อ่ะคัดอมตะนี้โอ้งูญานี่เหรออีซาเบลซัมเบียนลงรอบတော့မကြည့်ဘူးအဲ့တော့ငူးညံ့တာလေးကိုတခါတည်းဆီလေးကိုကြ ያ ချလိုက်ချက်ပြန်တင်လိုက်အဲ့ဒါနဲ့ကွာဒီမှာဆီလေးရတော့မရှိနေဘူးလားကွယ်အဲ့ဒီဆီလောက်ကလေးရှိတယ်အရေးကြီးလေးတယ်ဗျာဩတော့အဲ့ဒီကနေဒီမှာကြီးထွားကြီးထွားပြီးအဲဥပြရမယ်နေရာကဥအဆုပ်ဖြစ်ရမယ်နေရာကအဆုပ်အသေးဖြစ်ရမယ်နေရာကအသေးနာယူဖြစ်ရမယ်နေရာတွေဘိုက်ဖြစ်ရမယ်နေရာတွေချက်ပါရမယ်နေရာတွေလူအောင်ဂျွိုက်နေပါလေထဲတင်တဲ့နေရာတွေထဲလက်ချောင်းလေးတွေကွဲစရာရှိတာကွဲလက်သေးလေးတွေပါစရာရှိတာပါသမင်းလေးတွေကပေါက်စရာရှိတာပေါက်ဘသူမှသွားမဆိုင်ရဘူးတဘာဝတရားကြီးကပေးလိုက်တာဘသူကပေးလိုက်တာတဘာဝတရားကြီးပါဗျာငါလားဘသူပေးလိုက်တာအာမေန်ဒီဘဝတရားကျတော့အတိတ်အကြောင်းထောက်လိုက်ရင်ကံပေးလိုက်တာပေါ့ကွယ်။ဘာပေးလိုက်တာ။ကံပေးလို့ဒီဘက်မှာနာယုတ်လာမဖြစ်ဘူးလား။ဖြစ်ပါပါဘူး။နာယုတ်ရပြန်။အိုးဗီဇနိယာမာယာတို့ကလူကလို့ခေါ်တဲ့အမေဝင်ထဲမှာသွားပြီးဖြစ်တော့အိုးဗီဇနိယာမာဆင်းလာတော့အမေတန်တန်တူတယ်ဟဲ့။ဟောခွေးမယူဝင်ထဲသွားတော့အာဟုသူမောဟပို့လိုက်လို့ခွေးမယူဝင်ထဲသွားပြင်တန်တန်တူတယ်ဟဲ့။ဩအစားတော့လည်းတူတယ်ဟဲ့။မျက်စိနာနှာခေါင်းလျာကိုယ်စိတ်တွေလည်းတူတယ်ဟဲ့။ဘသူကပြန်ပြန်ဟောဘသူပေးလိုက်တာလဲခံပေးလိုက်ဘသူပေးလိုက်တာလဲသာလာဏိယာမာတရားလားဏိယာမာတရားယုတ်တဲ့နဲ့ပြန်ပြောမယ်ဘောဟာစာဘာစာတာတော့ဓက္ကနာအဲ့ဒီဓက္ကနာမဲဟောဘာခေါ်လဲဝိညာဉ်ဝိညာဉ်ဘာခေါ်တော့ဝိညာဉ်ဆက်ပြီးဒစိတ်ထည့်လိုက်တော့နောက်တစ်ပြုတ်ပေါ့ဘာဝိညာဉ်လဲဆိုရင်တော့သရီတန်ဒီဝိညာဉ်ပြန်ပြောကြည့်ရအောင်သိတာလေးဝိညာဉ်အဲ့ဒီဝိညာဉ်ဆိုတာစာလားကိုဘဝစာလားဘဝစာဘဝအစရဲ့ဓာတ်ရဲ့နာမည်ကဝိညာဉ်အသေးစိတ်လိုက်ရင်ဘာဝိညာဉ်လဲဆိုရင်သိတာလေးဝိညာဉ်အဲ့ဒီပရိသန်တွေဝိညာဉ်လေးထဲမှာဓာတ်ဘယ်နှမျိုးပါနှမျိုးပါဘာဓာတ်နဲ့ဘာဓာတ်သာလားတဘာဝတရားပဲလားဘာဝတရားဝယ်ရတာလားဝယ်ရပါဘူးဝယ်ရပါဘူးဝယ်ဖို့နေနေဒါတိတော့ဘာမှတော့မသိသေးဘူးဘာမှန်းတော့မသိပါဘူးဒီစဉ်းစားတော့ဟုတ်ဘုံမှာနောက်တစ်မျိုးစဉ်းစားရင်ဒီအမေဝင်တဲ့ကိုဒီလူလေးလာဖြစ်ဖို့လွယ်မလားဟဲ့လွယ်ပါဘူးလွယ်ဘူးအမေဝင်တဲ့မှာစောစောစီစီပြက်ကြရင်လည်းလူဒီတော့မရောက်ဘူးဟုတ်တယ်လေအဋ္ဌကံလည်းပြက်မကြောက်စိတ်တွေဥရုတွေဟာရတွေလည်းထောက်ပံ့တာအမေကလည်းပြုစုစောင့်ရှောက်ပြီးတော့โอ้ဆိုတဲ့ခါကျတော့တို့ကတပြေးတပြေးတပြေးဒီအဲ့ဒီလောက်ကနေခုနှစ်တချင်ခုနှစ်ရက်တချင်ခုနှစ်ရက်တချင်ခုနှစ်ရက်တချင်ကြာလာတော့မှတကားတဲ့အဲ့ဒီအမေဝင်ထဲမှာအော်မကွေးကွေးလေးကတကားတဲ့သူကသွေးကြီးမြင်လေးတန်းလာဘာပါမသူသွေးကြီးမြင်လေးတန်းလာဘယ်သူမှမသွားမလုပ်အောင်ကြာအောင်းတယ်မကောင်းဘူးလားမှန်ပါတယ်ငါလားမှန်ပါဘူးဘာဥစ္စာလားမှန်ပါဘူးဘယ်သူပေးလိုက်တာမှန်ပါတယ်ဘယ်သူပေးတဲ့နံယုတ်ငါလားတဘာဝတရားလားတဘာဝတရားအဲ့ဒီနံယုတ်ထဲမှာပါတော်တော်တွေးညင်လေးဖြစ်လာပြီးတော့မှတခါတည်းတခါတည်းတွေးယူလေးကြီးကများလာများပြီးတွေးတော့သေးခဲလေးဖြစ်လာကြည်သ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 ာခင်ဗျားတို့ဟိုအိမ်မှာတခါတည်းဖောက်ဖူးပါနေမယ်ကြက်ဥတွေဘဲဥတွေဖောက်ဖူးလားဖောက်ဖူးတော့မွေးကသာဥပြီးကသာကြက်ဟိုသူကလည်းဥလည်းပြီးကိုကကောက်ပြီးဖောက်ဒီတွေးကြည့်ဒီပါရင်ပါသေးလားသူဥပြီးတော့တော်တော်ကြာတော့14 5ရဲ့ကြာမှသွားပြီးကြော်စားမလို့ဆိုတော့ဒဲဦးနာနဲ့ရောက်တော့ဝက်ဝက်ဝက်ဆိုပြီးဖောက်ချလိုက်တာအထဲထဲမှာတွေးကြည့်နေနေမပါဘူးလားဘယ်သူကကွာထဲတာဒီတွေးတွေဒီဥတွေဘယ်သူကသွားထည့်ပါလိမ့်ဟင်စဉ်းစားလေ
ပြီးတော့အဲ့ဒီသူဝေးနေရာမှာဆရာတို့ချက်ဖြစ်ဖို့ဟာကြပြန်တော့တပိနဲ့အော်ပါသူတို့ရင်းနဲ့ချက်အကောင်လေးလိုပဲအရေးကလေးထင်တာရဲ့အကောင်လေးလိုရေးကလေးထင်လာတယ်အဲ့ဒီဟာဒီဟာမွန်းနှုတ်သီးလေးထွက်လာတယ်မောက်ကလေးပါလာတယ်ခြေရောင်းလေးတွေပါလာတယ်အော်မတော်မှန်ပါလာတယ်ပြီးတော့ဘယ်သူမှကွာမဆိုင်ရပဲနဲ့တခါတော့ချက်မွေးတွေပါတယ်ညာတွေနဲ့ချက်တောင်းနေတယ်ဗျာအော်မရှာနဲ့အမောင်းနဲ့နှုတ်သီးနဲ့အော်မသူကအသူတွင်းရင်အော်ရင်တန်ကမြည်အောင်ပဲသူကဒီလိုတွေဖြစ်လာတာဘယ်သူပေးလိုက်တာတော့ကံပေးလိုက်တော့ကံပေးလိုက်တာကျက်လားနံရုပ်လားနံရုပ်ပါဘာလို့ကံချင်းမျိုးမတူတော့တန်တန်ချင်းတူရဲ့လားမတူတော့နာမည်တွေမျိုးမျိုးမှဲ့တာဘူးမလို့ဘူးလားတကယ်ရှိတာတခြားလားရုပ်နဲ့နံလားရုပ်နဲ့နံကတို့တယောက်နဲ့တယောက်တော်တစ်ခုနဲ့တစ်ခုကံအတိတ်ကံချင်းတူရဲ့လားမတူပါဘူးအတိတ်ကံမတူတော့ပြစ္ဆုတ်ပံအကျိုးပေးတန်တန်ချင်းရောတူရဲ့လားမတူပါဘူးဒီတန်တန်ကဖြူဖြူဒီတန်တန်ကဝါဝဒီတန်တန်ကမဲမဲဒီတန်တန်ရုပ်ကြီးကချမ်းချမ်းဒီတန်တန်ကအစွဲပေါက်အမွေပေါက်ဟိုးတော်ဝန်တို့ရေလို့သူကကံပွေးတဲ့နံရုပ်တီဦးတဲ့တူမှမတူလားဟုတ်တယ်မို့လားဟုတ်ပါဘူးအတူတော့ကြောက်ဆရာကြီးပဲအဲ့ဒါကတပိပိကြီးတော့နောက်လည်းကြတယ်ဟောအော်မအထဲတည်းကနန်းလည်းရင့်ကျက်လာတဲ့အခါကျတော့မဲသူကအထဲတည်းကနေပြီးတော့တခါတည်းမဲသူ့ဥကုန်လေးကိုသူကတခါတည်းအော်မနှုတ်သီးလေးနဲ့သူကပေါက်တော့ဝဲသွားဝဲလည်းတော့သူကထွက်လာတော့ဟာကျက်ကလေးဟေးတဲ့ဆိုသူကကျက်ပဲသိတယ်ဓာတ်မှမသိပဲရှင်းလားမသိရှင်းပါဘူးယောဂီရောအလုပ်ဖြစ်တာမဟုတ်ဘူးလားဘောဗရာရုပ်ဖြစ်လာတာအဲ့လိုဖြစ်လာတာအဲ့ဒီမှာဆိုယောဂီလေအဲ့ဒီမှာတကယ်တဲ့အဲ့ဒီကနေပြီးတော့တွေးရုံလေးဖြစ်လာတွေးရုံလေးကနေပြီးတော့မှတပြေးတပြေးဆရာတို့စောက်လို့ပြေးလို့မှတော့ခက်မှ၅ပြားလို့ခေါ်တယ်အဲ့တော့ခေါင်းထွက်မဲ့နေရာဘူးလေလက်နှစ်ဖက်ထွက်နေရာမှာနေရာဘူးလေးနှစ်ခုခြေထောက်ထွက်မဲ့နေရာဘူးလေအမကံပေးလိုက်တာအဋ္ဌိဘာဝရုပ်တွေဗျာအမျိုးသမီးရုပ်မဲ့အမျိုးသမီးဖြစ်မဲ့ဒါအမျိုးသားတန်တန်ဖြစ်မဲ့ဟဲ့တချို့ဆိုလို့နဲ့တိတ်ကံမပြေတော့အဋ္ဌိဘုံလေးနှစ်ဘုံလေးဆိုတဲ့အဲ့အဲ့ဒီတက်ကလည်းလာသေးတယ်ဗျာဟုတ်တယ်မို့လားဟုတ်တယ်လေသူပြုတ်ရုံကသူပြုတ်ခဲ့တဲ့ကုသိုလ်တုံးကလူစင်မမီတဲ့ကုသိုလ်ပြုတ်ခဲ့တော့သူ့အကျိုးပေးတော့လေလူစင်မမီတဲ့တန်တန်ပေါ်လာတာဗောအဲ့လိုဆိုတပြေးတပြေးနေဟိုးလက်ကလေးတွေထွက်လာတယ်ဟောဘူရုံလေးထွက်လာတယ်အဲ့ဒီတော့ဒီမျက်စိလည်းမရှိသေးဘူးနားလည်းမရှိသေးဘူးဒီခုနကပြောတဲ့အဆုတ်ဒီအသေးဒီဥဒီနှလုံးတွေဘယ်လာရှိဦးမှာလဲဒီမစ်ကန်ဒီယာရဲ့အံဝေါ်စရာကြီးတာဟာဝင်ချလိုက်တဲ့ဒီကနေပေါ့ဦးအစာဝင်သွားဖို့တဲ့အော်မေသူကဒီမှာအများကြီးပဲဒီနေရာနေပေါ့ဒီကရှိတဲ့အကျော်တွေအကုန်လုံးကဒီနာနေတဲ့ဒီထဲကိုတော့သွားသေးတယ်ဒီနာဒီကကြောဒီကကြောဒီကကြောမျက်လုံးလေးကကြောနှာခေါင်းကြောနားကြောအိုးတခါတည်းကိုမျက်လုံးတစ်လုံးထဲမှာဒီအကျော်တွေကိုအများကြီးဘယ်သူလောက်ပါလဲဟေးနေရာမကြီးကံပေးလိုက်တာဘယ်သူပေးလိုက်တာအမေလေးတွေဆိုတော့အဲ့ဒါမှကြာကြာနေတော့မှလို့တပြေးတပြေးနဲ့ရင်ကျက်တော့မှလက်တွေထွက်လာလက်ချောင်းလေးတွေဖြစ်လာလက်သေးလေးတွေပါလာသမင်လေးတွေပေါက်လာအမျက်လုံးဆိုတဲ့လုံးလေးကလည်းပါလာကြည်စမ်းကြမ်းကြမ်းဖန်ဖန်ကွယ်ငွေနဲ့ရတဲ့သူ့ကလေးစားနဲ့သူနော်ဆိုတော့အဲ့ဒီလိုဖြစ်လာတဲ့ယုံနာအပေါင်းစုကြီးကိုအပြင်းလဲရောက်တော့ရက်တရာပြည့်ဦးစမ်းမြင့်ကိုကမွန်းတန်တဲ့မလားဘူးလားရှင်းလားမသိဘူးပုဂ္ဂိုလ်တတဝါမရှိဘူးဆိုတာရှင်းအောင်တော်တော်ပြောနေရပါလားသူတို့ကွက်စိတ်ဆရာကြနေတာပဲလို့ပြောလိုက်ရတယ်သိလားဓမ္မကတိကနဲ့တူသေးရဲ့လားယောဂီအောင်ပြောတယ်မတူပါဘူးလေအီလီကိုယောဂီရှင်းအောင်မနေဟောရတာဟုတ်ကဲ့ပြီးရင်ရှုခိုင်းပါလေဆရာကရှုတယ်ဆိုတော့ပုဂ္ဂိုလ်တတဝါအတီးဖြုတ်ပလိုက်ရမယ်နော်အဲ့လိုဆိုတော့တရားကြည်တာလားယုံနေတာလားယုံနေတာပဲတခြားလားအမှန်တရားပဲလားတရားပါဘာကဘာသစ္စာတပါးဘာသစ္စာဘာသစ္စာဘာသစ္စာအဲ့ဒီယုံရနာတရားတွေမှန်တယ်မြတ်ကလည်းဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်ဖြစ်ဖြစ်နေဆိုတော့မှအေးကွာတဲ့ဖြစ်ပြီးပြက်တဲ့တရားမှန်တယ်မြတ်ကိုမင်းကဒုက္ခသစ္စာလို့မှတ်တာဖြစ်ပြီးပြက်တဲ့တရားဘာသစ္စာဘာသစ္စာအဲ့ဒီဖြစ်ပြက်နေတဲ့မှာတရားတစ်မျိုးရှိတယ်ကွာအဲ့ဒီမှာတဏှာဆိုတဲ့တရားဘာတရားလဲတဏှာဆိုတဲ့တရားဟောချက်ပြောရင်တော့ဒါခေါင်းဆောင်ပြောတာပါပဲအကုန်ပြောရင်တော့ကိလေသာ10ပါးအကုန်ပြောရင်တော့ကိလေသာ10ပါးခေါင်းဆောင်ပြောရင်တော့ဘာလို့ပြောမလဲတဏှာပြောဟုတ်တယ်တဏှာလို့ပြောမယ်ဘာလို့ပြောမလဲတဏှာပြောတဏှာကလည်းဖြစ်လိုက်ဖြစ်လိုက်မိအဲ့ဒီတရားကြတော့တဲ့ဒီရှိရမင်းရုပ်ပါတဲ့ရုပ်ပြရမယ့်တရားမဟုတ်ဘူး
တို့ရောပြောတဲ့ခန္ဓာ၅ပါးမှာဝေဒနာခန္ဓာမပါဘူးလားပါပါပယ်ရမယ့်ခန္ဓာမဟုတ်ဘူးသင်ရခန္ဓာမပါဘူးလားပါပါပယ်ရမယ့်ခန္ဓာမဟုတ်ဘူးသင်္ခါရခန္ဓာဆိုတဲ့စေတသိက်50မရှိဘူးလားရှိပါဘူးပယ်ရမယ့်ခန္ဓာမဟုတ်ဘူးဝဲအဲ့ဒီထဲမှာတော့မှပွားရမယ့်သင်္ခါရခန္ဓာဆိုတာတကယ်ကိုရှိပါမဲ့ညာနေတာသင်္ခါရခန္ဓာပွားရမယ့်သင်္ခါရရဲ့အဲ့တော့ကဲထားကြပါစို့အဲ့ဒီမှာတဏှာဆိုတဲ့တရားတစ်ပါးရှိတယ်ကွာသူလည်းဖြစ်ပြီးဖြစ်ပြီးပြတ်ပြင်မဲ့ तू ကသူပြီးပြီးပြောက်တော့ပြတ်တာမဟုတ်ဘူးလေ तू ကပြတ်ပြီးရင်နောက်တော့ကယုံနာတစ်ခုကိုပေးနိုင်တဲ့အချိန်တတိရှိတယ်ကွာအဲ့ဒီအတွက်ဒီတရားတဏှာဆိုတဲ့တရားကိုမင်းတမှုတွေဟာသစ္စာဒီကယုတ်ကဘာသစ္စာယုတ်ကသစ္စာဝိရဏခန္ဓာဝိရဏဘာသစ္စာယုတ်ကသစ္စာတင်ညခန္ဓာတင်ညာယုတ်ကသစ္စာဟုတ်ပြီစိတ်ကရောဘာသစ္စာယုတ်ကသစ္စာစိတ်ပဲရမှာဟုတ်ရဲ့လားမဟုတ်ပါဘူးဘာသစ္စာဖြစ်လို့တို့ဘုရားသစ္စာဖြစ်လို့ပဲရမှာကဘာသစ္စာသမုဒိယသစ္စာသမုဒိယသစ္စာဆိုတော့ဘယ်တရားကိုပြောတာတော့တဏှာကိုပြောတာတဏှာကဘာသစ္စာသမုဒိယသစ္စာဘာလို့ရမယ်တရားသိရမယ်တရားတဏှာမှလွဲ၍ဒီဘက်ကမဲခင်ရှင်းပါလားခြံတာကဲတဏှာမှလွဲ၍ဒီဘက်မှာဝိရဏခန္ဓာပယ်ရမယ်သစ္စာဟုတ်ရဲ့လားမဟုတ်ပါဘူးဒုက္ခသစ္စာဟုတ်တယ်ဝိရဏခန္ဓာသည်ဘာသစ္စာဒုက္ခသစ္စာပြန်ပြောမယ်ပြန်ပြောမယ်ရူပခန္ဓာဘာသစ္စာဒုက္ခသစ္စာပြောမယ်ပြောမယ်ဝိရဏခန္ဓာဒုက္ခသစ္စာသိဉ္ဇခန္ဓာဒုက္ခသစ္စာနံပါတ်5ဟုတ်ကွာဝိညာဉ်နဲ့ခန္ဓာဒုက္ခသစ္စာပယ်ရမှာဟုတ်ရဲ့လားမဟုတ်ပါဘူးတဏှာကမှဘာသစ္စာသိဉ္ဇခန္ဓာသစ္စာလေးနဲ့ပြောတာဘယ်ဘာသစ္စာသိဉ္ဇခန္ဓာသမုဒိယသစ္စာဆိုတာဘု து ကိုပြောတာတော့တဏှာပါဘုရားဘယ်ပယ်ရမယ့်တရားကဘာသစ္စာသမုဒိယသစ္စာဘယ်တရားကိုပြောတာတော့တဏှာပါဘုရားအာဟာရပယ်ရမလားတဏှာပယ်ရမလားတဏှာပယ်ရမလားဝေဒနာပယ်ရမလားကိလေသာပယ်ရမလားကိလေသာပယ်ရမလားစိတ်ပယ်ရမလားတဏှာပယ်ရမလားတဏှာပယ်ရမလားဒါမင်းဝေဒနာနဲ့ဝေဒနာကဘာလို့ရမယ့်သစ္စာတော့ဖြစ်တော့ပါမသိတော့ဒုက္ခသစ္စာကြတော့ပဲခြင်းနဲ့ဟုတ်တယ်မလားဒုက္ခသစ္စာတိုင်းမှာသူဒုက္ခဝေဒနာမရှိဘူးလားရှိပါဘူးသူပဲခြင်းနဲ့လုံနေတယ်ဟဲ့ပဲခြင်းနဲ့လုံနေတယ်အဲ့ဒီနဲ့မှာဒုက္ခဝေဒနာလေးနဲ့ချမ်းသာနေတာကြတော့သိမ့်ပိုက်ခါခြင်းနဲ့ဟမ်တို့တော့တို့ကောင်းတို့ဤရိယာနာသိရတဲ့သစ္စာနဲ့ကိုက်ရတာမကိုက်ရိယာမဖြစ်ဘူးရိုးရိုးလေးပဲပြန်လာနေတိုက်တာတတိရှိလို့ဆယ်နာရီပဲထိုင်တိုင်း15နာရီပဲထိုင်တိုင်းအရိယာများသိရတဲ့သစ္စာကိုမသိဘဲနဲ့သစ္စာမသိဘဲသောတာပန်တဂရအနာဂံဖြစ်လာတယ်ဆိုရင်မယုံနဲ့ရှင်းလားမသိဘူးဒီလိုကိုယောဂီကိုကိုမနဲ့ကျမကြီးကိုအုတ်ထင်းသလိုမွေးရပါသိလောက်နေတယ်မရတော့သူ့ကိုယ့်ရဲ့ကိုယ်ပိုင်အသိတွေဖြစ်တော့အောင်မလီအဲ့ဒီလိုပေးတာကိုတရားဟောတယ်လို့ခေါ်တယ်ဟဲ့ဘုဘယ်အတိပြောင်းလုပ်ပေးဖို့မလိုဘူးလားဟုတ်ပါပါဘုရားအမင်းဟုတ်ပြီရူပခန္ဓာဘာသစ္စာဒုက္ခသစ္စာဝိရဏခန္ဓာဘာသစ္စာဒုက္ခသစ္စာသိဉ္ဇခန္ဓာဘာသစ္စာဒုက္ခသစ္စာဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ဘာသစ္စာဒုက္ခသစ္စာပယ်ရမှာဟုတ်ရဲ့လားဟုတ်ပါဘူးအလုပ်ရမှာတော့ဖြစ်လို့လားပယ်လို့ရပါမလားမရပါဘူးဘုရားတော်ပယ်လို့ရရဲ့လားမရပါဘူးဘုရားတော် तू ကပေါ်လာခဲ့ရင်အနိစ္စမြင်အောင်ရှုပြီဘာပါမီနော်တဏှာကဘာသစ္စာသမုဒိယသစ္စာဘာလို့ရမယ်တရားသိရမယ်တရားဘာမင်းယုတ်ကပယ်ရမှာလားတဏှာပယ်ရမှာလားတဏှာပယ်ရဝေဒနာပယ်ရမှာလားတဏှာပယ်ရမှာလားတဏှာပယ်ရစိတ်ပယ်ရမှာလားတဏှာပယ်ရမှာလားတဏှာပယ်ရအာဟာရတွေပယ်ရမှာလားတဏှာပယ်ရမှာလားစိတ်သောဝဒပယ်ရမှာလားသူ့ကိုတတ်မဲ့တဲ့တဏှာပယ်ရမှာလားသစ္စာဆိုင်အောင်မသိရင်တည်းတမာဒိဋ္ဌိတော့မဖြစ်သေးဘူးဟေ့လို့ရှင်သာရိပုတ္တရာမထေရကြီးကတမာဒိဋ္ဌိတော့မဟောရတာတွေလည်းအများကြီးရှိတော့ဆရာတို့ကဝင်းနေဦးပြောပြီးတော့အခုပယ်ရမယ့်တရားသိသွားပြီပယ်ရမှာတရားလားတဏှာလားအဲ့တဏှာကိုသူဘုရားကဘာသစ္စာလို့ပြောလို့သစ္စာဟောပြီတရားပုဂ္ဂိုလ်တွေသိတာလားအရိယာသိတာလားသိတာသိတာဒီလိုမှမသိဘဲနဲ့အရိယာဖြစ်လို့ရပါမလားရပါဘူးမင်းဒါကပိုင်းခြားသိရမယ်တရားဒါကပယ်ရမယ်တရားဟုတ်ပြီနိဗ္ဗာန်ဆိုတာပယ်ရမယ်တရားဟုတ်ရဲ့လားဟုတ်ပါဘူး
စစ်ဒုက္ခပြတ်ဒုက္ခတွေထည့်လို့ရပါမလားမရပါဘူးစိတ်မှန်ကိုပွားလို့ရပါမလားမရပါဘူးဘာလို့ရမယ်တရားမြတ်ပါဘုရားဟုတ်ပြီနိဗ္ဗာန်မျက်မှောက်ပြုရင်တခြားပွားရမှာလားမဲခင်ပွားရမှာလားမဲခင်ပွားရမှာဟုတ်ပြီမဲခင်ကဘယ်နှပါဖြစ်ပါလားစပြီးပွားမှာကဘယ်နှပါရောက်သွားမှာကအဲ့ဒီမဲ့ခင်ရှစ်ပါးတရားကြတော့ပယ်ရမှာဟုတ်ရဲ့လားမဟုတ်ပါဘူးချုပ်ခံနေထဲရမှာဟုတ်ရဲ့လားမဟုတ်ပါဘူးမဟုတ်ဘူးနော်မဟုတ်ဘူးနော်မဟုတ်ပါဘူးဒါဟိုဆရာတို့ကဟိုနည်းနည်းတက်ဆင့်တက်သွားကြမြန်ရင်နည်းနည်းကိုရှုပ်ထွေးသွားမှာသလိုအဲရှုခိုင်းတာကဥပါဒံနဲ့ခန္ဓာ၅ပါးကိုရှုရမှာအဲ့တော့ဆိုတော့မက္ခဏဖို့ကနာမှာဖြစ်တဲ့အခါကျတော့လောကုတ္တရနာမခန္ဓာကသူကဆရာတို့ဥပါဒံရဲ့အာယုအာတဝရဲ့အာယုမဟုတ်တဲ့အတွက်သူ့မရှုပါဘူးဆိုတော့ဒီလိုပြောလိုက်ရင်နည်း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 မမီနိုင်တာတွေပါလာတဲ့ကြာထွေသွားမှာဆိုတော့အခုတခါလဲပြောလိုက်ရမှာကအေးတို့မက်ကင်ရှစ်ပါမရှိဘူးလားရှိပါရဲ့ဘာလို့ရမယ်တရားပွားပါရမယ်တရားပယ်ရမှာဟုတ်ရဲ့လားမဟုတ်ပါဘူးညှောက်ပြီးရမှာဟုတ်ရဲ့လားမဟုတ်ပါဘူးသစ္ဒုက္ခပြဒုက္ခတွေထဲရမှာဟုတ်ရဲ့လားမဟုတ်ပါဘူးအဲ့ဒီလောကထဲမှာရှိတဲ့မက်ကင်လို့ခေါ်တဲ့တတ္တိရှစ်မျိုးမရှိဘူးလားရှိပါရဲ့အဲ့ဒါဘယ်နှမျိုးနဲ့စပွားမလဲအားမရှိပါဘူးအမျိုးဘိုက်တဲ့ရောက်အောင်ဆရာသမားတွေကနှီးပေးဖို့မလိုဘူးလားမလိုပါဘူးဆက်ခင်ဘယ်နှပါရောက်ရမှာလဲမလိုပါဘူးအဲ့5ပါးရောက်တာမှမြတ်တာတတ္တိကောင်းယုံနဲ့မြတ်တာမဟုတ်ပါဘူးရှင်းပါလားရှင်းပါတယ်ဒီလိုပိတ်တလီဘေးဖြစ်ပြောတာပေါ့ဘယ်လိုပြောလဲပိတ်တလီနဲ့ဘေးဖြစ်မှာတော့မနာဘူးလားပေါ့မနာပါဘူးယောဂီကနာလားမနာနဲ့ကိုဆရာကရှင်းအောင်ပြောတာနော်ရှင်းအောင်ပြောတာနော်မဲခင်ရှစ်ပါးဆိုတဲ့တရားတခြားလားပွားရမှာပွားရတာဘာဝတရားကြီးကိုတော့သိတာပဲမဲ့တဘာဝတရားတွေကတရားတွေကို၄မျိုးခွဲသိဖို့မလိုပြန်ဘူးလားလိုပါရဲ့အဲ့လိုပွဲမသိရင်လို့မဲ့အရိယာဖြစ်ကြောင်းကြင့်ဉဏ်ရံကွယ်ဒါကိုပြပြရှုဟိဒါဘာလို့ရမလဲပြပြရှုပါဘာဟောဒီဒါကိုပယ်ဟိဒါပွားဟိဒါကမျက်မှောက်ပြုဟိလို့ပြောတဲ့ဟာကိုဒါပေမဲ့အဲ့ဒီလို၄မျိုးတစ်ပြိုင်တည်းဖြစ်ဖို့ကြပြန်တော့လေစတာထွက်ရင်နီးရံနှမျိုးပေးတာလေတမာရီဝအကြီးကြီးထူတော်ကြီးမှသွားတဲ့မက်သတ်နီးကဓမျိုးတမာရီမထူတော်တော့ဘဲနဲ့တတိကိုရှည်တတ်နေပြီသွားတဲ့မက်သတ်နီးကဓမျိုးအဲ့ဒီတတိတမာရီနဲ့ပညာနဲ့ဇုံသွားတဲ့မက်သတ်နီးကဓမျိုးအဲ့တော့အဲ့ဒီလိုပေးထားတဲ့မက်သတ်ဒီနီးဒီတွေကမှဇာတို့တင်ချာကတင်ချာပါရဂူတွေပြရတယ်လို့သိပ္ပံသိပ္ပံပါရဂူတွေပြရတယ်လို့ကိုယ်တိုင်လျှောက်ခဲ့တဲ့ခရီးလမ်းပေါ်မှာတို့ဘုရားရှင်ကိုရောမြတ်ကြီးရဲ့ဒေသနာသင်ယူညွှန်းတာနဲ့အညီကိုသိဖို့လိုတယ်မလိုဘူးလားလိုပါတယ်တို့လက်တွေကံနဲ့ကိုသိပ္ပံလက်တွေကံနဲ့တော့ practical သွားမဟေးစာသင်ခန်းထဲမှာဘာနဲ့ဘာနဲ့ပေါင်းရင်ဘယ်ဓာတ်ဖြစ်တယ်လို့မသိမဲနဲ့ဟိုးသိပ္ပံခန်းထဲသွားပြီးတွေ့ကြရဓာတ်တွေသွားစပ်နေရင်လူတော့မပေါ့ဘူးရဲ့ယူသွားတယ်အဲ့တော့ထင်မိထင်ရပြောလို့မရပါဘူးဘောရောဟောထင်မိထင်အောင်လုပ်လို့လေမရပါဘူးအဲ့တော့အခုလက်ကြချုပ်လိုက်ရအောင်ဒါမင်းတို့သစ္စာကဩဒီအရိယသစ္စာမထည့်နဲ့ဦးဒီဘက်ကသစ္စာနှစ်မျိုးလို့မှတ်ဖို့ခဲ့သမုဒိသစ္စာနဲ့ပရမသာသစ္စာယောဘာသစ္စာနဲ့ဘာသစ္စာသမုဒိသစ္စာနဲ့ပရမသာသစ္စာသဘုတ်ပြီးမှန်တာကသမုဒိသစ္စာဟုတ်တကယ်မှန်တာကပရမသာသစ္စာပရမတ္ထသစ္စာရဲ့မှာမှာနှစ်မျိုးထပ်ထုတ်ရအောင်တဘာဝအမှန်ကတဘာဝသစ္စာအပတိကဘာသစ္စာတဘာဝသစ္စာဟောနံပါတ်1ကအရိယသစ္စာတဘာဝအမှန်ဟောသိဖို့မလိုဘူးလားဟုတ်ပါဘူးသူသိဖို့အတွက်တဘာဝလက္ခဏာတွေကိုဆရာတို့ကမဟောရဘူးလားဟုတ်ပါဘူးအဲ့ဒါကိုကမ္မထမ်းပေးတယ်တရားဟောတယ်လို့ဟောတယ်အရိယာပြီးတော့မှသူအထက်ထမှထဲလိုက်တော့အဲ့ဒီတရားမှန်သမ ्या ကဖြစ်လိုက်ဖြစ်လိုက်ဖြစ်လိုက်အဲ့ဒီတော့မှဖြစ်ပြက်ကဘာသစ္စာဘုရားသစ္စာဖြစ်ပြက်တော့ကိုမြင်တဲ့ဉာဏ်ကသစ္စာသစ္စာအဲ့ဒီမှာသိသွားတာကဘုရားသစ္စာနောက်ခန္ဓာမလာတာကဘုရားသစ္စာဟောတဘာဝသစ္စာယူလက္ခဏာကြီး၃ပါးတင်ရှုလိုက်တော့အရိယာသစ္စာ၄ပါးစီရောက်သွားဦးလားအဲ့ဒီတော့မှသောတာပန်တက္ကရာကံအနာကံအရိယာဖြစ်လို့ကျတာပါအရိယာများကြီးသူသိရတဲ့သစ္စာလေးပါးကိုပိုင်းခြားပြီးသိဖို့မလိုဘူးလားဟုတ်ပါဘူးကိုကပြန်သဘာဝသစ္စာတော့မသိလို့သမုဒိသစ္စာနယ်မှာပဲတန်ခါငါးနဲ့ရှိသေးသည်ယုံနံတော်မပွဲသေးပဲနဲ့ရကောင်တို့ရေဓမ္မဘဝင်စားသလိုလိုဟိုဝင်စားသလိုလိုလုံးနေကိုရဲ့နာမှာပေါ့ရင်းမကြည့်ဘူးလားရင်းကြည့်ပါလေရင်းကြည့်လို့ထမင်းကျွေးပြီးခုနှစ်ရက်တင်တာပေါ့ခဲ့ဟဲ့အေးမကြီးညနေပြန်တော့မှာပေါ့ဟမ်ဟော
ုတ်တယ်မလားတို့တော့လေဒီတရားတွေသိကျင်သိပေါ့ဘူးဆိုတာလေမွေးရပါတက်ခံပါဘူးကလေလူတွေဘောဝင်ပြည့်စည်တတ္တိကလေဒီထိုးပြီးဟောတယ်လူတွေအဲ့တော့သရကောင်းတို့ရေတမဏိနာတမဏောဒီရတာနေကောနီနာတမဏဆိုတဲ့ယဟန်တန်ခါနဲ့အနေနည်းရင်ယဟန်တန်ခါသိပေါက်တယ်ဟဲ့နွားနဲ့အနေနည်းရင်ဟုတ်တယ်ဟဲ့နွားကြောင့်သားနဲ့အနေနည်းလို့ရှိရင်နွားကြောင့်သားသိပေါက်တာပေါ့ဘုရားတရားသမားနဲ့နေဆိုင်ရင်တကယ်ချင်းတော့ဟေ့ဘသူလာရေးတရားသွားလို့မယ်ဟဲ့ဟိုမှာဟိုမလို့မှာပလိမလေးလူတယ်လေဟိုမှာဦးဝေးကြီးတို့ဆိုကြပါသူတို့လူတဲ့ကွယ်ဦးဒီဝင်းညိုတို့ဟိုကိုပညာတို့ဘာတို့ညာတို့ကိုညင်းကြီးတို့ဦးချင်းဆိုင်တို့ရောယူဝေးတို့တို့ခါတိုင်းလူနေကြလူတယ်တဲ့ဆက်ကောင်းနေချိန်နဲ့ဟဲ့အဲ့ဘသူဟောမဲ့ပါဟဲ့ညာဟဲ့အဲ့ဒီလူဆွဲမဲ့လူလာရင်ဒီနေရာရောက်တာပေါ့ဟုတ်တယ်မလားအရက်ဆိုင်ကိုဆွဲရင်ဟုတ်တာပေါ့အရက်ဆိုင်ဆွဲလို့အရက်ဆိုင်သွားရင်တော့ချုံတော့ပေါ်ပြီးရိတ်တာပဲပဲရောက်မှာတော့ဟုတ်တယ်မလားအဲ့လိုဆိုတော့တော်တော်ကလို့ပေါင်းခြင်းပေါင်းတဲ့ကလျာဏမိတ်တော်အောင်မလို့ဘူးလားဟုတ်ပါဘူးဝိနည်းကဓက်ခံလဲတခါတည်းကျတရားနာမကြားခြင်းမူပဲတခါတည်းကျကိုင်းခြင်းမှာတော်တော်ကလို့တွေ့ဘူးလားမသိဘူးတခါတည်းမှတရားကြောင့်ကိုယ်ကသွားဆက်ပြီးရင်သူ့မျက်လုံးကြည့်လိုက်တာမျက်လုံးကတခါတည်းမကြိုက်ဘူးအာစိတ်ဝါစားမလို့ပဲဟုတ်တယ်မလားအာဆိုတော့ဒီလူအမျိုးတွေရောမရှိဘူးလားဟဲ့တရားဆောင်နာခါတယ်တရားဆောင်ကိုအဲ့ဒါမွေးရပါဓာတ်ခံခဲ့ဂျာနာတွေတို့လူရဲ့တိုင်းရဲ့ဂျာနာပါညာလုတ်ပါတယ်သို့တော်လည်းတရားကျင့်မယ်တရားထုတ်မယ်လို့ရုပ်ပဲလို့နာမဲလို့မက်ပဲလို့ဖို့ပဲလို့ပြောလို့ရှိရင်လေအဲ့ဒါနာခါတယ်နှဝင်းမချိုးဘူးအဲ့ဒီလိုလူသားမျိုးတွေရှိတယ်ခဲ့မရှိဘူးလားရှိပါတယ်အဲသူရဲ့ကကြတော့သူတော့ကောင်းနေဝိနည်းရဲ့ဓက်ခံကလည်းအရေးကြီးတယ်နော်ဝိနည်းရဲ့ဓက်ခံကလည်းအရေးကြီးတယ်အဲ့တော့ပုပ္ပိသကတ္တပုံညာဆက်လို့ဟောရီအဲ့တော့အခုလိုတငယ်ချင်းပေါင်းသိနေနေအကုန်လုံးလူမဲ့တမ်းမဲ့လူရှင်တွေကလည်းဟိုတရားလူကြီးပြီးတော့မနေ့ကတော့သူတို့တွေဒါဥွေကြီးမိသားစုတွေလည်းလာကြပါညာဆိုတော့ဝိနည်းကလည်းအဥဒိဝင်မိသားစုတွေလာတော့ရှာပြောပြဟေးအလူမာမတရားလူပြီးတာဘာလူပြီးတာတော့တရားလူပြီးတာဘယ်နည်းရဲ့တောင်ပြီးတာဘယ်နည်းရဲ့တောင်ဘောရုံးကဆွမ်းလူဦးတဲ့ဟေ့တန်ကန်းနေလဲလူဦးတဲ့အချောင်းကြီးလူဦးတဲ့ဟေးတို့မလူဘူးလားကွယ်ကိုလူဦးတဲ့ကွယ်တို့တန်ကန်းလဲလူဦးတဲ့ကွယ်တို့တော့တရားလူဘူးဆိုတာမလူဘူးကွယ်ဟုတ်တယ်မလားအခုတရားလူဘယ်နည်းရဲ့ပေးတာဘယ်နည်းရဲ့ကိုနေပြီတော့ဒီနေရာမှာဒီရိတ်တာ66ပါမှုဆောင်တွေဥရတွေတွင်မှုတွေရတယ်အဲတိုင်ဝိုင်းတွေတို့ဒီတိုင်ဝိုင်းတွေတော့လို့ဟေးဒီညမှာ18ချိန်မြောက်ဒါကြီးနှစ်ဆက်လုံးမယ်လုံးလိုက်တော့ပရိရူပဒေတာဝါသောသဆိုတဲ့ဆက်ကလည်းရက်ကောင်းရွာကောင်းဒေတာကောင်းဆက်ကလည်းဖြစ်ဖို့လိုတယ်လို့ခုနပဲဒါတို့ဒီနယ်ထဲမှာဒါအမေရိကန်မှာရောက်နေတဲ့ယောဂီတယောက်ဒါမနေ့ကဆရာတော်ဥက္ကိမန်လာကြတော့ရင်းနဲ့ဩဆရာအချိန်ကလည်းမရလို့မပြောလိုက်တာပေါ့ဟုတ်ပြီတို့ဒီမှာကဘယ်ရိတ်တာသွားဝင်ဝင်လို့မရဘူးလားရပါတယ်ဟုတ်ပြီတချို့ရရဒေသတွေမှာဒေသတချို့မြို့နိုင်ငံတွေမှာအခြားနိုင်ငံတွေမှာလောကချမ်းသာပါတယ်တို့တော့ဖယားတန်ကြားဖို့မရဘူးဖယားတန်တရားတန်တန်ဃာတန်မဝေးဘူးလားဝေးပါဘုရားဝေးတရားဝေးတန်ဃာဝေးမှတော့မဲ့ဝေးဖို့ဝေးနိဗ္ဗာန်ဝေးပါဘုရားဆိုတော့အခုတို့ဘမပြေခုဒီလူနေရာမှာဒါအရက်ကောင်းရွာကောင်းနဲ့မသေးရဘူးလားမသေးပါဘူးဝေးရပါဓာတ်ကောင်းအောင်မပါဘူးလားရရွာဒေသကောင်းဘောရောက်မလာဘူးလားသဗ္ဗုရိတုပနိဒိယဆက်တဲ့ပြတာပေးမဲ့ဆရာသမားကောင်းနဲ့မတွေ့ပြန်ရင်လည်းတော်ကောင်းတို့ရေကြောက်ရရကောင်းတဲ့လောကထဲမှာဆွေမိဆွေရစီစစ်တတ်တဲ့ညာမရှိရင်ပြောတိုင်းယုံဘဝရောက်ပါမယ်။ဒါကြောင့်ဆရာကိုဟောတဲ့တရားကိုတစ်ခါတည်းချုပ်ပြီးဝေဖန်ပေးသွားတာ။ဆရာပြောလို့မှန်တာမဟုတ်ဘူး။သဘာဝတရားကြီးကမှန်ပါဘူး။အဲ့ဒီသဘာဝတရားကိုတခြားရင်တွေ့တာလားဖယားရင်တွေ့တာလား အမှုချာတွေ့လို့မြင်တယ်ဆိုတာဘုရားတွေ့တဲ့တရားတော်နဲ့ကိုက်မှမှန်ပါဘူး။ဟုတ်ပါပါဘုရား။သဘောပေါက်လားမသိဘူး။ဟုတ်ပါပါဘုရား။အဲ့တော့ပုပ္ပိသကတ္တပုံညတဆက်အတိတ်ကပြုမှုတဲ့ကုသိုလ်ကြောင့်ဝင်းထဲမှာဓာတ်ကောင်းအောင်လည်းပါလာတယ်။ဒီတဲ့ကဒေတာကောင်းဆက်ကောင်မရှိဘူးလား။ရှိပါပါဘုရား။သဗ္ဗုရိတုပနေတ္တိယအကျိုးတော်ရှင်ဘိုးဆရာတော်ဘုရားတို့ဥပနေတ္တိယဟုတ်ဘူး။ဇာတို့တို့တွေကနေပြီးတော့ဇာတို့ဥက္ကိမာတို့ပြန်ပြီးမဟောပေးဘူးလား။ဟုတ်ပါပါ။ဥပနေတ္တိယကောင်းအောင်မရဘူးလား။ရှိပါပါဘုရား။ခက်နေတော့လွယ်အောင်မသိဘူးလားဗျာ။နားလည်းအောင်မပြောဘူးလားဗျာအဲ့ဒီဆက်ရှိတဲ့နောက်တို့ကကျင့်တဲ့ခါမှာပြောစကားနားထောင်လက်ဥချီဆိုရင်ချီတာအိန္ဒြေထိန်ဆိုရင်ထိန်တာစကားမပြောနဲ့ဆိုရင်မပြောနဲ့တရားနဲ့ပဲနေဆိုရင်နေဆိုတဲ့အတ္တတမပဏီတိဆဲဆိုတဲ့ကိုကိုကိုထိန်သိမ့်တဲ့ဆက်ကောမလို့ဘူးလားဘူးပါဘူးသီလနဲ့ရောမထိန်ရဘူးလားမထိန်ပါဘူးတတိပဒံတမရီနဲ့ရောမထိန်ရဘူးလားမထိန်ပါဘူးဝိပဿနာဉာဏ်ပညာနဲ့ရောမထိန်ရဘူးလားသိက္ခာပဏ္ဍပါဘူးပါဘူးသီလသိက္ခာသမာဓိသိက္ခာသိက္ခာသုံး
းမနဲ့ထိမှုမလိုဘူးလားလိုပါတယ်အဲဒီလို၄ချက်ညီမ14ပါးစုံမမဲ့ဘူဟာရတယ်ဆိုတော့တို့ကောင်းတို့ရေဆရာသမားကဟောမိဟောဟောလို့မရဘူးဟဲ့တို့တွေဟူတာမနေ့ကနေမကောင်းတော့ရှင်းမကြည့်တာဟဲ့အာခုနတပ်ပါရ9ပါးနဲ့ညီညွတ်ရတယ်ယောဂီတယောက်တရားရဖို့ဆိုတာတပ်ပါရဘယ်နှပါးလိုလဲခုနှပါးခုနှပါးဘယ်နှပါးလိုလဲခုနှပါးအိရိယပဒတပ်ပါရတယ်ထန်ခိုင်းကြီးပဲနေလို့လည်းမရဘူးကဲအိမ်ထံရက်သွား၄ပါးသောအိရိယပုံတပ်ပါရဖြစ်ရမယ်တဲ့ဘယ်သူကဟောတာတော့ဘုရားဘုရားဟောရင်ဘုရားစကားတော်ဟောမှာပေါ့ဟုတ်တယ်မလားအစားတော့အာအာဟာရတပ်ပါရအောင်မလို့ဘူးလားဘုရားတို့ယောဂီရဲ့ချက်သားစားခြင်းနဲ့သူကဟင်းညူနဲ့ဟောကျွေးလို့တော်ပါမလားတော့ဒီကြိုက်တာမကျွေးဖို့မလိုဘူးလားဟုတ်ပါဘူးကျေကျေထဲ့တော့ဒါမှသူတို့ကြားမှာတဲ့ဟုတ်တယ်မာတိကပါတာတို့များသူ့ယဟန်တော်များသူ့ခေါ်လိုက်တာသူကတော့အနာဂံကြီးတည်ပြီးသူ့ဆရာယဟန်နေကိုသူလှမ်းကြည့်တော့ဟာဘာမဲ့ဖို့မှမတည်သေးဘူးအော်သူနီးရလဲမှန်ပါတယ်ဘာဖြစ်လို့ဖြစ်လဲဆိုတော့လက်ဆက်တက်တော့အာဟာရတတ်ပါရမဖြစ်ဘူးသူတို့ဝင်ထဲမှာသူတို့တောင်းတနေတယ်ဘူးသူတို့ကသူတို့ကသူမမအချင်းလေးစားခြင်းနဲ့အချင်းစားခြင်းနဲ့ချိုရီးကြီးပဲရောက်နေတော့အဲအဲ့ဒါလေးတခုခုနေတာနဲ့ပဲမရောက်အာဝါဒတပ်ပါရလို့တပ်ပါရဘယ်နှပါတော်လို့ခုနှပါခုနှပါတပ်ပါရဘယ်နှပါခုနှပါပရာဏိငါတရားဘယ်နှပါ5ပါ5ပါစက်ကစက်ကြီးရဘယ်နှပါ5ပါဟုတ်ပြီညင်ညွတ်ရမယ်အင်္ဂါရက်က6ပါညီညွတ်မယ်အင်္ဂါရက်က6ပါအဲ့ဒီမှာထိမ့်သိမ့်ရမယ်အိန္ဒြိယလည်း6ပါအဲ့ဒီမှာနောက်ကလိုက်နာတဲ့အချက်တည်းကဘာလို့ဆိုတော့အဲ့ဓာရီအကုန်လုံးညီအောင်ဘောင်းခတ်ပြီးကိုယောဂီကိုကိုရိုက်ထဲဟောပြောသွားတာကိုကမ္မထမ်းဆရာလို့ခေါ်တယ်။တရားဟောခြင်းယုံတက်တက်နဲ့ဟောသွားတာရှင်းအောင်လုပ်တာဘောလည်းအဲ့ဒီလိုနေသဘောပေါက်ပြီလားရပြီနော်ဒါကြောင့်ဒီအားလည်းပဲသွားတယ်အောင်အခုသစ္စာအလုံးသိတဲ့သစ္စာက2မျိုးသမှုဒီသစ္စာနဲ့သမှုဒီသစ္စာကတပုတ်ပြီးမမှန်ဘူးလားသမထသစ္စာအဟုတ်မမှန်ဘူးလားသမထသစ္စာမှာဗန်2မျိုးခွဲနံပါတ်1ကဘာသစ္စာဘာသဘာဝသစ္စာညောဘာသစ္စာဘာသစ္စာဘာပြောဘာသစ္စာဘာသစ္စာသူ့သိဖို့အတွက်သဘာဝလက္ခဏာကိုသိရမယ်တဘာဝသစ္စာကိုသိဖို့အတွက်တဘာဝလက္ခဏာကိုသိရမယ်။ပြန်ပြောတဘာဝသစ္စာကိုသိဖို့အတွက်တဘာဝလက္ခဏာကိုသိရမယ်။အဲ့ဒီတဘာဝလက္ခဏာတွေကိုဝိဇ္ဇာဆိုတာဘာတန်ခါရဆိုတာအလိုက်တင်နေတာတဘာဝလက္ခဏာကိုသိတာ။အရိယာမတကဘာသစ္စာအရိယာသစ္စာဘာသစ္စာအရိယာသစ္စာတဘာဝတရားတွေကိုဘယ်နှမျိုးပုံ၄မျိုးပုံ။ဒုက္ခသစ္စာထိုက်တဲ့တဘာဝတွေသမုဒိယသစ္စာထိုက်တဲ့တဘာဝဟုတ်တယ်နော်နိရောဓသစ္စာထိုက်တဲ့တဘာဝမဂ္ဂသစ္စာထိုက်တဲ့တဘာဝအာရိသူရီလားတဘာဝတရားကြီးလားတဘာဝတရားကြီးထဲမှာပယ်ရမယ့်တဘာဝဟောမရှိဘူးလားရှိပါရဲ့ပွားရမယ့်တဘာဝဟောမရှိဘူးလားရှိပါရဲ့မျက်မှောက်ပြုရမယ့်တဘာဝဟောမရှိဘူးလားရှိပါရဲ့ဖြစ်ဒုက္ခပြတ်ဒုက္ခပိုင်းခြားသိရမယ့်တဘာဝဟောမရှိဘူးလားရှိပါရဲ့အဲ့ဒီ၄မျိုးမပိုင်းတတ်ပြန်ရင်လည်းလုံးလေလိုက်မနေဘူးလားရှိပါရဲ့ပြတ်တော့ရှိနေတယ်ဘယ်တဘာဝဘာလို့ရမှာမသိဘူးနည်းနည်းသူယောဂီဟောင်းနေလဲပါတဲ့ရိတ်တာအထူးပဲလုပ်တာဆိုတော့နည်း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 တော့ပြတ်သွားမှာပေါ့တော်သွားတော့မှသူတော်ကောင်းဓမ္မစကလုံးဝေဟာရတွေကိုယ်ရင်နဲ့ရောက်တော့အဲ့ဒါကိုတရားတွေဖြစ်လာတာပေါ့ပုဂ္ဂိုလ်ကိုလည်းတိုင်းတာတလာတာပေါ့ဟုတ်တယ်မလားပညာရှိမှအရိယာဖြစ်မှာကိုအာရှိမှအရိယာဖြစ်မှာပညာရှိမှအရိယာဖြစ်ပညာရှိမှအရိယာဖြစ်မှာပေါ့ဟုတ်တယ်မလားတတိကောင်းုံနဲ့တော့အရိယာဖြစ်လို့မရပါဘူးဇွဲကောင်းုံနဲ့လည်းအရိယာဖြစ်လို့မရပါဘူးဘာလို့ပဲတော့တို့တရားလာညံကြည့်ဖို့လိုတာလားညံကြည့်ဖို့လိုပါအခုရှင်းပြီနော်ဒီနေ့တော့ဒါနဲ့ပဲအဲဒါလိုတွက်လိုက်တော့ဒီလာနော်ပြီးတော့ဆိုတော့ဒီတရားတွေကိုတို့သင်ပေးဖို့မလိုဘူးလားလိုပါတယ်ဒီဉာဏ်ဖြစ်လာတာလားကိုယ်တိုင်ဖြစ်နေတာလားကိုယ်တိုင်ဖြစ်ပါလားဘာဖြစ်တာလဲမှာပိုင်းထဲလိုက်တာဘောကွယ်ဒီဥစ္စာကသမှုရိယသက်သာထိုက်တဲ့တရားတွေဒါတွေကဖွဲ့ရမယ့်တရားတွေတိအကွဲနဲ့မဟုတ်ပါဘူးဒီတရားတွေကမင်းတဏ္ဍာမှာပဲဖြစ်မှာပဲအဲ့ဒီတရားတွေဖြစ်ရင်ဒီတရားမျိုးတွေမဖြစ်စေနဲ့နှစ်ထဲနဲ့လေးရရတရားတွေကလည်းယောဂီတန်တာမှာပဲဖြစ်မှာပဲအဲ့ဒီတရားတွေဖြစ်တော့သူတို့ကမင်းဖြစ်ပြက်ရှုပြရရှုလေနေလို့လာတာပေါ့ကွယ်ဟုတ်တယ်မလားသဘောပေါက်ပြီနော်အဲ့လိုလာတဲ့အတွက်တော့ဘယ်တရားတွေကအကြောင်းဘယ်တရားကအကျိုးအကြောင်းမကောင်းရင်အကျိုးပါအဲ့ဒီလိုပေါ့ကွယ်အဲ့လိုသင်ပြီးသွားမှာပေါ့သဘောပေါက်ပြီနော်ပေါ့တော့ဆရာတို့နောက်ရကြတယ်ဒါညနေညနေအချိန်တစ်ချိန်တော့အပူပူဝင်မယ်ကွယ်၃ဘွယ်နဲ့လေးဝက်အဲ့ဒါယောဂီတွေထိုင်မဲ့အချိန်ကိုဆရာဝင်သိမ့်မယ်
ဟုတ်ပြီလားဒါဆိုတော့ဆရာတို့အဲ့ဒါဆိုရင်ဆရာတို့ကတနေ့ကိုဩကပ္ပထန်းကြီးတစ်ချိန်နဲ့မနေ့ပိုင်းတစ်ချိန်ဟောတယ်ဆရာကညနေတစ်ချိန်ဟောတယ်ဆိုတော့တို့တော်ကောင်းနေတနေ့ပဲတစ်ချိန်ရနေ့ချိန်ရအားလုံးရှိတာပဲတစ်ချိန်ရှင်းချင်ဆရာတော်ဘုရားကြီးအတန်တော်နားရတာကနေ့ချိန်အဲဆရာတော်ရေဦးနိုင်ချိန်မှာတရားဟောမထိုင်ရဘူးလားဟောတိုင်းနဲ့တိုင်းပဲဟုတ်ပြီတရားကယောဂီကထိုင်မှရှုမှာလားဟုတ်ပါဘူးအချောက်ရင်လဲရှူပါပါခဏစီရင်လဲရှူပါပါဒီချိုးရင်ရှူပါပါဝင်စားရင်ရှူပါပါဒီကျမတို့ကတနေ့တရားအထုတ်တာနှစ်ချိန်နဲ့ဟုတ်ရဲ့ဟုတ်ပါဘူးရှင်းနေတော့ရှင်းပြီနော်တနေ့နှစ်ချိန်နဲ့မဟုတ်ဘူးနော်ဝင်စားတဲ့အချိန်မှာလဲအထုတ်ရမယ်ရေချိုးအထုတ်ရမယ်မဆိုးဝေးအထုတ်ရမယ်ဒုံယုံအထုတ်ရမယ်နောက်ဆုံးကွေးကွေးတဲ့အချိန်ပြည့်ပြည့်ရှူတတ်ရမယ်ဆန့်ဆန့်တဲ့အချိန်ပြည့်ပြည့်ရှူတတ်ရမယ်မျက်တောင်ခတ်တာတော့ပြည့်ပြည့်ရှူရမယ်ဘွာရ၃ပါးလုံးကာယကံဝစီကံမနောကံကိုပြည့်ပြည့်ရှူရမယ်ဒီ၆ပါးလုံးမှာပြည့်ပြည့်ရှူရမယ်တို့ကောင်းလို့ဒါတို့တို့မုဂုတ်တမမုဂုတ်ကိုတို့တနေ့နှစ်ချိန်နဲ့လို့သူများမပြောဘူးသူများတော့မသိဘူးရှာတော့နှစ်ချိန်နဲ့တို့တတ်မှတ်ပြီးတာတော့မဟုတ်ဘူးစတာအတွက်တွေကတရားအလုပ်ဖြုတ်ဖို့သူ့ဘာသူမရှိဘဲနဲ့ပြုတ်ပြီးကျဲနေတာတော့မတတ်နိုင်ဘူးဆရာကတော့ဆရာရိတ်တာဘယ်ရိတ်တာမှတရားပြန်ရင်ထပ်မှလိုက်သေးတယ်စခန်းသိမ့်နေတရားမသိနဲ့လို့မှားလိုက်တယ်သဘောပေါက်လားကြီးပါပါတို့ရောင်းရင်းဝယ်ရင်တရားတွဲသွားမှာမဟုတ်ဘူးကျောင်းတဲ့တရားတွဲတော့မှာမဟုတ်ဘူးယုံတဲ့တရားတွဲတော့မှာမဟုတ်ဘူးဟုတ်တယ်မလားခမင်းစားတရားရွေးတော့မှာဘို့ကွယ်ကျင့်တာတရားမရှိလဲစားရတာပဲရှုလဲစားရတာစားရပဲဘို့ကွယ်ဟိုဒီဥစ္စာအရသာသိကျင်နေဆိုတဲ့ချင်းရသာတတ်တတ်ခံစားဘို့ကွယ်ဩဒီဟင်းကဒီလိုဒီခမင်းကဒီလိုသူချက်တာဒီလိုတတ်တတ်မှတ်ဘို့ကွယ်အဲ့ဒီချိန်မှတ်တာတက္ကနာဘို့ကွယ်ပြီးရင်စားရှုစားမှာဘို့ကွယ်အဲ့တော့ခမင်းလဲစားရသည်တရားလဲလောက်ရသည်ခမင်းစားရင်နိဗ္ဗာန်သွားတော့ဘို့ကွယ်အဲ့တော့ဟေးတော့ငါမအားပါဘူးဝဲမအားလို့တခါမှ6လောက်လောက်ရှိပြီ9လောက်လောက်ရှိပြီငါတရားမလုပ်ဖြစ်တာဟဲ့အမလီဟဲမအားလို့ဆိုတော့ဒါဒီလိုကိုကိုဆရာတို့တခါတည်းကတွေးတယ်ဗောအဘာကွာဟုတ်တယ်မို့လားအဘာကွာလို့ပဲပြောရမှာဗောတရားပဲဟဲအိန္ဒိယဘုံကြီးကိုးတဲ့ဆန်းတဲ့နောက်ဆုံးဘုရားကမင်းကုရီတက်နေတဲ့အချိန်အာထုတ်ပါလို့ပြောကိုကုရီတက်တဲ့အချိန်တော့ तू အားပါတယ်ခဲဟမ် तू မရှုတတ်လို့ဗော तू မရှုတတ်လို့ဒီစကားတွေထွက်လာတာဗောခမင်းစားတဲ့အချိန်ဘာလို့ရလို့ရှုရပါဘာမှမလုပ်ရဘူးရှုရုံပဲလေအင်းညုံစားလဲတဲ့အချိန်ရောဘာလို့ရပါဘာမှမလုပ်ညုံစားလဲရင်လည်းရှုလို့မရဘူးလားအဲ့ဒါလေးမရှုတတ်လို့တူတီလေတံထွက်လာတာဟောဟဲ့ဆရာဘုရားရှင်းလားမသိဘူးဒါပေမဲ့အရာရာမှာတရားပါရမှာဗောစိတ်ထားနဲ့ကျေတာပဲကွာစိတ်ထားနဲ့ကျေတာပဲကွာအဲ့တော့ဘောဘောမင်းတို့ကွာဘယ်လိုရှုလဲမင်းတို့ထိုင်မှရှုသလားဟာတို့ကထိုင်မှရက်မှဈေးညံရှောက်မှလဲလျောင်းမှမဟုတ်ဘူးကိုကြီးရဲ့ဆန်းတဲ့အချိန်လဲရှုတယ်ပစိုးတမင်အင်းကြီးကြီးကင်တွယ်တဲ့အချိန်လဲရှုတယ်နောက်ဆုံးဇရွေးမြို့လဲရှုတယ်ဒီဇရွေးမြို့မြို့မှန်းသိရမို့ဒီလဲလျောင်းနေတဲ့မှာတကယ်နှုတ်ခါပြီးဆင်းသွားတာဆေးတော့တော့မှန်းသိရမို့အဲ့ဒီအချိန်ကြီးယုံနာနေမပေါ်လို့လားပေါ်ပါဗျာဒါပေမဲ့အဲ့ဒီအချိန်ယုံနာပေါ်မှမသိလို့ तू မရှုတတ်တော့ဟဲ့ဆရာတို့ရာရှင်းရလားဟဲ့ရှင်းပါရဲ့ရေးကြည့်တယ်ကွယ်တော်တော်ရေးကြည့်တယ်ကွယ်နီးရသွားရင်ယောဂီကဒီမှာနေတာလဲယုံနာကြီးနေပဲအိမ်ပြန်တော့ယုံနာတာနောက်တူရွာသွားမယ်ယုံနာတာအမေရိကန်ပြန်မယ်ယုံနာတာသွားလေရဒီယုံနာကယုံနာနေပေါ်နေမှာပဲပေါ့အယုံငါကိုဖြိုင်ဖြိုင်တာသိနေရင်လို့ဘယ်နေရာသွားသွားစိတ်အလုပ်ကလေးကသွားရင်လာရင်လုံရင်ခိုင်ရင်နဲ့အိုးသိနေတော့နောက်ကနေပြီးတော့တခါတဲ့ထိမ့်ကြောက်မယ်တခါတဲ့ပုပ်ကိုတယောက်ဆရာတယောက်ပါတယ်လို့လို့ချွနေရတဲ့ဆိုရင်ဩဒါကြောင့်လူဖုရားကဖုရားကိုယ်တိုင်ကပြောလိုက်ခါထိုင်လုံးလဲရှုပါဟဲ့သွားရင်ရှုပါဟဲ့အဲရေလဲကြောင်းရင်ရှုပါဟဲ့ဟိုးစားရင်ရှုပါဟဲ့ချစ်တဲ့ရှုပါဟဲ့နောက်ဆုံးရှုပါဟဲ့ကိုယ်ရင်ရှုနော်ဆန့်ရင်ရှုနော်ရဟန်းတော်တွေချစ်သားတို့လူကိုယ်တပည့်သင်္ကန်းကင်တဲ့ချိန်လေးရှုနော်လူတွေကြတော့ပစိုးတမင်းအင်းကြီးတပည့်ဇွန်ခင်းရင်ဒီအသုံးဆောင်လေးတွေကင်ရင်ရှုနော်အေးမင်းစွာတဲ့ချိန်တောက်တဲ့ချိန်ခဲတဲ့ချိန်လျှက်တဲ့ချိန်နောက်ဆုံးွယ်မိရဲ့စားလေးကိုတရုတ်တိုးတဲ့အချိန်ရှုပြအောင်ရှုတော့တဲ့ဘုရားကမ္မထမ်းပေးတာလေသိလားစတုမလူတို့ရဲ့စားတို့ရက်တဲ့အချိန်လေးမှာလည်းမရှုရမလဲရှုပြရှုရမှာဆိုတော့အဲ့ဒီတည်းယုံနံပါမန်သူဟာမသိပါဘူးမသိရော
ဘုရားကတပ်ပြောနေအောင်ဆုံးွားတဲ့မင်းချစ်သားတွေတမီးတွေလို့ပြောရမှာမလို့မင်းအိုးကုတွေတက်တဲ့အချိန်မှာတော့မင်းဖြစ်ပြရှုပြရရှုခဲ့တော့မင်းဝစီပိတ်နေတဲ့အချိန်လဲရှုပြရဘာတိတွေစကားပြောတဲ့အချိန်လဲရှုပြရပုံမီဝဲစိတ်ပေါ်လဲရှုပါခဲ့တဲ့ရုပ်ပေါ်လဲရှုပါခဲ့ဝေဒနာပေါ်ရှုပါခဲ့အဲ့ဒီအိရိယာပုတ်တွေလဲအသီးဝဲလေးတောင်ရှုပါခဲ့လို့ဘုရားမခိုင်းဘူးလားခိုင်းပါတယ်အဲ့ကူကတရားဆိုတာထိုင်ရတယ်။ဟောဘုရားပြောတာကဘုရားဘက်ကရှင်းတယ်။ဘုရားဘက်ကရှင်းပါတယ်။ကူကရှောက်ပါတယ်။ဟောတရားဆိုတာထိုင်ရတယ်။တရားဆိုတာထိုင်ရတယ်။ထိုင်တာမတူဘူး။ဥမီသူပြောလို့တရားသမားတွေဥမီဘယ်သူကပါဖြစ်တယ်။ဩဒုက္ခတရားကြီးနဲ့နေပြီတရားမတူဘူးဖြစ်။ယုံနံနဲ့နေပြီယုံနံမသိဘူး။အဲ့ကမပေါ်ပေါ်အောင်ခေါ်ပြီးတာကိုတရားဟောတယ်လို့ဒီလိုဟောမှာပဲဇာတို့ကခုနှစ်ရက်လုံးလုံးတော့ဟုတ်တယ်မလားမှန်ပါတယ်သဘောပေါက်ပြီနော်မှန်ပါတယ်အမင်းအရိယာသစ္စာတွေဟုတ်တယ်ကိုယ်တန်တာမှန်တယ်ဘာဖြစ်ပါလဲယုတ်တရားနဲ့တရားရှစ်လားတရားရှစ်လားတရားဦးပြီးလည်းပြက်အေးပြီးလည်းပြက်ကြားပြီးလည်းပြက်တရားတွေဘုံဘုံကဖြစ်လားတရားဒီရတဲ့ဆန်းတော့ရှိသေးလားရှိပါဘူးကိုယ်တော့ယုံနံဆန်းတဲ့အချိန်ရှိပါအောင်လားရှိပါဘူးဆန်းတဲ့ယုံနံကိုယ်တဲ့အချိန်ရှိပါအောင်လားရှိပါဘူးခိုင်တော့ယုံနံရတ်တော့ရှိသေးလားရှိပါဘူးနည်းနည်းလှုပ်နည်းနည်းဖြစ်လာအဲ့ဒီဖြစ်ပြက်ကိုဗာသစ္စာပြောအဲ့ဒါနောက်ကပြက်သွားပြီပြက်သွားပြီပြက်သွားပြီလိုက်တည်ရဲ့ညံကဘယ်နှပါမဲ့နောက်ရင်းကျက်လိုက်ဘယ်နှပါမဲ့ဖြစ်ပြက်ကိုမြင်တဲ့မဲ့ကနိဗ္ဗာန်ကိုမြင်တဲ့မဲ့ကမဲ့ကဘယ်နှမျိုးဘာပါကလောကီမဲ့ရှစ်ပါးကဘောဂုတ္တရာမဲ့နားလည်ပြီနော်ဒုက္ခဒရာမက်ကဘယ်နှပါ7ပါးဒုက္ခတွေရောက်လာမှာဘယ်နှပါမဲ့7ပါးမဲ့အခုရှုနေတာအကျင့်လုပ်ပေးတာဆရာတို့ကျင့်ပေးနေတာက8ပါးအဖြစ်ကိုမြင်ရင်ဘယ်နှပါ3ပါးမဲ့ပြက်ထားပါသိပြီဆိုရင်ဘယ်နှပါမဲ့ပြက်ပါလဲအဲ့ရောဖြစ်ပြက်ရှုပါလို့ပြောတာဖြစ်ပြက်မဖြုတ်ဘဲနဲ့ငြိမ်ကြီးစိုက်နေတဲ့နေအချိန်မက်ခင်ဘုံမှာလည်းပဲရှိမယ်ပညာမက်ခင်နှပါမှန်ပါဘူးတဏှာနဲ့စိုက်ထားရင်3ပါးမဲ့ပဲရှိမယ်အနိစ္စဒုက္ခအနတ္တရည်ကြည်တယ်နော်ချိန်ကိုင်းကြီးတွေလည်းပြောမှာဟုတ်တယ်မလားအမြင့်ဖြစ်ပြက်ပါသစ္စာဒုက္ခသစ္စာဖြစ်တဲ့ပြက်တဲ့လို့သိတဲ့ဉာဏ်ကဒုက္ခသစ္စာဘယ်နှပါမဲ့၅ပါးဖြစ်ပြက်မြင်ဝင်တဲ့မဲ့ဘယ်နှပါရောက်၅ပါးရောက်ပါအဲ့ဒီချိန်မှာအဝိဇ္ဇာမသေးဘူးလားသေပါဘူးဒီနဲ့ကွဲတဲ့သမှုရိယသစ္စာမသေးဘူးလားသေပါဘူးပယ်ရမယ့်တရားကိုပယ်ပြီးသားဖြစ်သွားတာပေါ့တရင်ကတရင်ကရှုကြိုက်ရှုကြိုက်မပယ်ဘူးလားအဲ့ဒါကိုဘာသစ္စာပယ်တယ်ခေါ်လဲသမှုရချုပ်မှာတော့နောင်ဒုက္ခလာပါဦးမလားသမှုရနဲ့ဒုက္ခချုပ်တာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ကဘာသစ္စာသစ္စာပဲနဲ့ပါသစ္စာဘုသူများသိရတဲ့သစ္စာအရိယာမြာညံပြောဘုသူသိတဲ့သစ္စာအရိယာမြာအဲ့တော့အချင်းချုပ်လိုက်ရင်အရိယာသစ္စာသိပါဘူးဆိုတော့တလောကလုံးကိုပိုင်းခြားလိုက်ရင်ဒီလေးမျိုးနဲ့ပိုင်းခြားသိရမယ်အဲ့ဒါဆရာတို့တစ်ပြေးတစ်ပြေးနဲ့နားရဲရောက်ဟောမယ်ဒုဒ္ဓရောကောင်းနေရာလဲနာယူပြီးကျူးစားပါလို့တိုက်တွန်းရင်းနဲ့ကဲသာဓုခေါ်တော်ရအောင်